ဒီနေ့မေလာနေ့ရက်နေ့ဆရာတို့ဒီ29ရက် April 29 Parama class နဲ့ပတ်သက်ပြီးတော့เนาะသူဟာလာ class တွင်လုပ်ခဲ့တဲ့ဟာဒီသူဘာလုပ်တယ်လဲ record လုပ်တယ်ဒါပေမဲ့အားလုံးတော့ record လုပ်တာအဆင်မပြေဘူးเนาะဒါပေမဲ့အဆင်ပြေသလောက်ကိုဆရာ YouTube မှာတင်ထားပါပဲဒီမှာ2ရောက်တော့ကြည်တာတွေ့2ရောက်လားဒါမှမဟုတ်2ခေါက်လားမကြည့်ထားတွေ့နော်အဲ့တော့မကြည့်ရသေးတဲ့လူတွေမကြည့်တဲ့လူတွေဘယ်လိုသွားရှာမလဲဆိုတာပြပေးမယ်နော်အဲ့တော့ပြန်ပြပေးရအောင်သူ YouTube ကိုသွားလိုက်ရအောင်ဆရာနောက်ထပ် browser တစ်ခုနဲ့သွားအောင် Brave browser လေးနော်Brave the browser လေးစားလိုက်ပါလေ ခဏရယ်နော်အချိန်နည်းနည်းကြာနေတယ်ဒါနဲ့ကွန်ပျူတာလေးတော့အနည်းဆုံးဟာလာတဲရောက်စီရငါငါထားလဲလို့နော်ကိုယ်ကမရှိရင်ပေါ့ဟာလာပြောလဲပါလေသူကွန်ပျူတာကိုစပြီးရိုက်တင်နေပြီနော်ဟာလာအနည်းဆုံးထိုက်ခြင်းပေါ့ကွာနော် youtube.com ကိုသွားလိုက်မယ် youtube ကိုသွားပြီးဒီမှာဗာရိုက်ခြင်းလဲသူစက်နာမည်နဲ့ဆက်အောင်နော်အိုင်းကနေသလားမသိပါဘူးနော်။အိုင်းကနေဝင်ပေါ်တယ်။ညာသူစိတ်ရှည်နေဆောင်အောင်နော်။ Wait တားကြလွန်းလို့ရှင်တော့ဒီတဲ့ဝင်သွားလိုက်မယ်နော်။အဲမှာ youtube.com ကိုရိုက်ထည့်လိုက်မယ်အခြေဝင်လိုက်မယ်ဟာအဂရီတော့ကြာနော်โอเคเอ็มมาบาลงเลยวิดีโอไลค์ชามเนาะหาเยอะเช็คกับตัวเนี่ยอะตันมาลุกขึ้นได้อย่างนี้กูเปลี่ยนมีชื่อขึ้นเลยใช่มั้ยเนาะอะมันก็ชามเลยแชทนามเอามาตะชามเนาะ YouTube ทางมา Mac ที่ติ้งลงชาไล่เลยสับพี่ซอยโอเคทีละเนี่ยเลยป้อล่ะနော်မခေတိန်ဆိုရလေး click like ပြီးရင် subscribe လုပ်ထားရင်တော့ဟာလာဒီဘက်နားမှာနော်ပေါ်လာလိမ့်မှာပေါ့နော် subscribe လုပ်ထားတာအဲဒါဆိုလိုလိုကူကူနဲ့ပြန် share လိုက်ရတယ်ပြီးလို့ရှိရင်ဘာလုပ်မလဲ playlist ဆိုသွားလိုက်အောင်ဗီဒီယိုကြတော့ဗီဒီယိုတွေအားလုံးကိုသူကနော်တင်တဲ့ date ပေါ်မူတည်ပြီးတော့ဒီဟာလာပြရတယ်နဲ playlist ရတော့ဘယ်လိုလဲအောက်စုလေးတွေနဲ့ပြန်ပြီးတော့နော်ခွဲထားပြတာတွေ့လိမ့်မယ်အဲ့တော့တွေ့ရအတန်းက MS ဆိုတော့ Microsoft ပေါ့နော် Microsoft Word Summer 2022ဖြစ်တယ်ဒါလေး click like ရင်ဒီကုလောလောဆယ် Class 1 Word ဒီလိုတွေ့လိမ့်မယ်နော်ဟာလာဒီမှာမိနစ်50ဇာလောက်ကို record နော်အဲ့လောက်ရှိတဲ့အတွက်အဲ့လောက်တို့ကြည့်လို့ရလိမ့်မယ်နော်အားရှင်တော့ဘယ်လိုရှားလဲသိမယ်ထင်ပါတယ်နော်ဒီနေ့သင်ခန်းစာကိုလည်းဆရာအခု record လုပ်နေတယ်တစ်ချက်ပြန်ကြည့်အောင်ခုနအပယ်ခု record လုပ်တော့9မိနစ်နေပါရှိတော့ညာအရှင်းပြေနော် alright အဲ့တော့ဒီသင်ခန်းစာကိုဆက်သွားရအောင်သ
ဒီဟာရတော့ပြိတ်လိုက်မယ်เนาะတချို့ဟာတွေပြိတ်လိုက်မယ်ဖွင့်လာတာများလို့ရှိရင်နှီးဝါးမှဆိုးလို့နော်ဖွင့်လာများလို့ရှိရင်နှီးဝါးမှလည်းဆိုးရရှာကွန်ကြာလည်းနည်းနည်းလေးနေရတယ်ဆိုတော့နောက်ကအဲ့တော့သူဟိုနေရာမူတူဘလို့တော့လည်းအကြံဉာဏ်ပြောခဲ့တယ် Google Meet နော် screen share တာတွေအဲသူပြောခဲ့တယ်အခု class 1ပေါ့နော်အဲဒါလည်းတရားအလုံးပြတ်သွားတယ်ဆရာအခုပြန်ရိုက်ထည့်ရတယ်နော်အခု mood type ဆိုတဲ့ဟာလေးနော် class 1နဲ့ဟာတစ်ချက်ပြန်ကြည့်ရအောင်နော်ဒီဘယ်နှယောက်ရိုက်ပြီးလဲမသိဘူးကတော့အဟောင်းထဲမှာပြီးတော့ပြတ်သွားတဲ့ထဲမှာပါသွားလာတစ်ချက်ကြည့်အောင်နော်typing skill beginning of course ဒါရောက်တိုင်းကျေးဇူးပြုပြီးတော့ဒါလေးသွားလိုက်ပါเนาะမသွားရသေးတဲ့လူကြီး typing skill ကို click လိုက်သူဟော typing skill ကို click ပြီးရင်လို့ဒီမှာပါရှိမယ်ဟဲ့ဆရာထည့်တော့မထည့်ရလေเนาะထည့်ပြီးခင်နေတာဟိုအကောင့်ထဲမှာတော့ထည့်ပြီးွားရည်ဒါနဲ့ပြတ်သွားရယ်ဆိုတော့သူ time limit မရှိဘူးrequire က25 word per minute နော်ပြီးရင် language keyboard layout က english us ကိုရအောင်နော် okay ဒီမှာ typing skill beginning of course ဒီ course ရဲ့အစမှာကိုယ့်ရဲ့ typing skill ဘယ်လောက်ရှိကြလဲဆိုတာကြည့်ရအောင်နော်အဲ့တော့ဒီမှာ keyboard ပုံစံလေးအောက်မှာရှိတယ်ဒါကနော်ကိုယ့်ရဲ့ဟိုမူရင်း scale ဘယ်လောက်ရှိလဲဆိုတာသိအောင်လို့နော်ဒီမှာ Walter W ကိုရိုက်ရမယ်ဆိုတော့ဒီမှာအစိမ့်လေးပေါ်တယ်နော်ပြီးရင်အစိမ့်လေးတစ်ပြေးပြေးရွေ့သွားလိုက်တယ်ဒါမဲ့ဒီကလေးကျရင်စာရိုက်တာမှားသွားတယ်ဆိုရင်ဘာဖြစ်သွားလဲအစိမ့်ဒီ၄တောင်တိတိလေးအစိမ့်လေးရနဲ့အနီးတက်သွားလိမ့်မယ်နော်ဟာလာကျေရိုက်ကြည့်အောင်နော် U A L T E R spaceWORE CELINGTONS on နော်သူပါဇက်နဲ့လိုက်မခေါ်တော့ဘာဖြစ်လို့လဲသူစိုက်တာပုံမြန်နေတော့ပါဇက်ကမနေတော့ဘူးနော်ကဲဆိုကြပါစို့ O အဲ့မှာမှားသွားတယ်ဆိုရင်ဘာဖြစ်သွားလဲအဲသူကမမမချင်းကိုဆက်မသွားတော့ဘူးနော်ဟာလာဒီရရမယ်ဆိုတခြားတစ်ခုတော့ရမိတယ်ဆိုရင်သူဆက်မသွားတော့ဘူးเนาะဟာလာတခြား type ရလို့မဟုတ်ဘူးမားရင်လည်းမားတယ်မားတဲ့နေရာနေဆက်သွားလိုက်တယ်အခုကတော့လို့မဟုတ်ဘူးအဲတော့အမှန်ကိုပြန်ရိုက်မှာပဲသူဆက်သွားတယ်เนาะအားလေးတစ်ချက်เนาะဘာလို့လဲတခြားကြောင်းကြောင်းသားတွေတခြား type program ကိုသုံးနေကြဆိုတော့ဘာလို့မသွားတော့တာလဲဆိုသူမေးတတ်တယ်เนาะအဲ့မှာမှားတဲ့ဟာတွေကအမြင်နဲ့ပြတာတွေနော်အဲ့တော့ဒီဟာလေးကိုနောက်အားတဲ့ချိန်မှာနော်ဒီနေ့တစ်ချိန်ချိန်မှာလုပ်ပြလိုက်တို့နှိုင်းရှင်ချင်တယ်နော်ဒီအစပိုင်းမှာအစပိုင်းလေးမှာတို့နော် speed ဘယ်လောက်ရကြလဲပြီးလို့ရှိရင်ဒီ course အဆုံးမှာပေါ့နော်ရက်20ပြီးသွားတဲ့အခါမှာသူ speed ဘယ်လောက်တိုးတက်မှုရှိလာတယ်လဲဆိုတာသိချင်တယ်နော်အဲ့တော့အဲ့ဒါလေးကိုရိုက်ပြပါနော် okay သူအပေါ်ပြင်သွားချင်း typing skill နော်အပေါ်ပြင်သွားချင်းဒါလေး click လိုက်အဲ့ဒါဒီညပြန်ရောက်လာတယ်ပြီးလို့ရှိရင်ဟိုနေ့ကတော့ typing နဲ့ပတ်သက်ပြီးတော့နည်းနည်းပြောလိုက်တယ်နော် mouse နဲ့ပတ်သက်ပြီးတော့မပြောရသေးဘူးအဲ့ဒါ mouse ကိုဒီတိုင်းသိပါတယ်နော်အာမသိရလို့ရှိတာဒီမှာ link လေး click လိုက်အောင်ဟော mouse tutorial ဆို mouse ဘယ်လိုသုံးရကလေးဆိုကြတယ်နော်သူ mouse ဆရတာပေါ့ကွာနော်လူတိုင်းသိဘူးပါနော် okay mouse ကိုကြည့်လိုက်မယ်ဆိုရင်ခလုတ်ဘယ်နှခုရှိလဲဒီကဘယ်ဘက်ခလုတ်ရှိရညာဘက်ခလုတ်ရှိရပြင်အလေကဒါကတော့ mouse wheel လို့ခေါ်ရကွာနော်ဟာဒါကြီးသုံးခုရှိတယ် mouse ကိုကင်တဲ့အခါဘယ်လိုကင်ရမလဲ
လက်လေးနဲ့ချောင်းကနော်ဘယ်ဘက်ခလုတ်မှာလက်ညိုညာဘက်ခလုတ်မှာလက်ခလဲအာကျန်တဲ့လက်ချောင်းတွေကတော့မောက်ရှက်နော်ဒီထိန်းတာမှာပေါ့နော်အဲ့လိုလေးကြမ်းနော်โอเค using the mouse mouse ဆိုဘယ်လိုသုံးလဲသူ mouse ဆို click တာရှိတယ်เนาะအဲ့တော့ဒီ cloud လေးကို click me ဆိုတဲ့အလေးကို click ကြည့်ပါတဲ့เนาะဟာလား click လုပ်တယ်ဆိုတော့ဘယ်ဘက် cloud ကိုနှိပ်တယ်เนาะဘယ်ဘက် cloud ကိုနှိပ်ပါလဲ left mouse button ညာဘက်ပြင်ဘယ်ဘက်ကိုအသုံးပုံများတယ်เนาะဘယ်ဘက်ကိုအသုံးများတယ်တခါလေးကျရင်ညာဘက်သုံးတာလည်းရှိတယ်အဲ့တော့ဘယ်ဘက်ကိုသုံးအောင်မလားညာဘက်သုံးအောင်မလားဘယ်လိုလုပ်သိမလဲသူနောက်တစ်ခုခုကိုရွေးမယ်ဆိုရင်တော့ဘယ်ဘက်ကိုသုံးတယ်ကွာနော်ဟာလာအဲ့လိုလေးမှတ်ထားလိုက်ရအောင်သူဟိုဘာနဲ့သတ်ဆင်လဲအဲ့ဒီဟိုဖုန်းနေမှာနော် touch လို့တလို့ပေါ့နော်တစ်ခုခုတော့တို့ချင်တယ်ဆိုရင်သူဖုန်းမှာတော့လက်ချောင်းလေးနဲ့တွေ့လိုက်တယ်ဒီမှာကျတော့ mouse ရဲ့ဘယ်ဘက် cloud ကိုနှိပ်လိုက်တယ်ပေါ့အပြင် roll over ဆိုတာပါလေ mouse လေးတင်လိုက်ရင်သူကပြောင်းသွားတယ်လားအဲ့ဒါကို roll over လို့ခေါ်တယ်ဒီဘက်တစ်ခုကဘယ်လိုပြောင်းသွားလဲနော်အဲ့ဒါလေးပြောင်းလာတယ်ဒါအဲ့လိုလေးပြောင်းသွားအဲ့တော့အဲ့လိုလေးပြောင်းသွားရင်ဘာမှမကြောင်နဲ့နော်ဟာ mouse လေးကိုအပေါ်မှာသွားတင်လိုက်လို့ဖြစ်တယ်ဘာမှနှိပ်ရမလို့ပဲနဲ့နော် okay စသောတစ်ချက်တည်းနှိပ်တာနော်အခု double click ဆိုတာပါလေ mouse ရဲ့ဘယ်ဘက် cloud ကိုနော်နှစ်ချက်နှိပ်တာနော်အဲ့တော့ double click ဆိုတာရှိပါတယ်တစ်ချက်တည်းနှိပ်တာက single click ပါအခု double click ကိုလုပ်ကြည့်အောင်ဘာလုပ်မလဲဒီ folder ဆိုတဲ့အလေးနှစ်ချက်နှိပ်နော်အဲ့တော့ဒါလေးပေါ်လာတယ်ဟုတ်လားပြီးရင်ဒီ folder နောက်ထပ်တစ်နှိပ်ပါအောင်တဲ့ double click နော်နှစ်ချက်နှိပ်ပါနှစ်ချက်နှိပ်တယ်ဆိုတာကဖြည်းဖြည်းချင်းနှိပ်တာတော့မဟုတ်ဘူးစက်တိုက်လို့နှိပ်တယ်နော် tick tick ဆိုရနော်ဟာလား tickပြီးတော့မှနည်းနည်းကြာမှာတိတ်ဆိုတော့ဒါနည်းနည်းအလန့်ဝင်းလို့နဲ့တိတိနာအားဖြင့်မဆိုးဘူးဟာလားနော်โอเคအားလေး like try ကြည့်နော်ကိုနှစ်ချက်နှိပ်တာအဆင်ပြေမပြေဒါလေး like try ကြည့်ပါနော်နောက်တစ်ခုပါရှိမယ် drag and drop mouse ကိုတစ်ချက်နှိပ်တာရှိတယ်နှစ်ချက်နှိပ်တာလေးရှိတယ်နောက်တစ်ခုက mouse ကိုနှိပ်ထားပြီးတော့ဆွဲတာမျိုးရှိတယ်အဲ့တော့ဒါရုပ်ဒီရုပ်လေးကဘာလို့ချင်လဲဟဲ့ robot နော် robot ဆိုဆက်ရုပ်လေးဒီပါအရာလေးပေးထားတယ်တို့ဘာလေးကြင်ခိုင်းမလဲ drag and drop ဟဲ့လား mouse ကိုနှိပ်ပြီးတော့မလွတ်သေးဘူးနော်ဟာလားဒီနာလိုက်ဆွဲနေရာလေးနေရာမအောင်ချပေးနိုင်မလားဆိုပြီးတော့နော်ဒီလိုလေ့ကျင့်ပေးတာဖြစ်တယ်အဲ့တော့နော်အိမ်မှာအရာအတိုင်းကိုလိုက်ထည့်လိုက်နော်ဒါက mouse ဒါကနည်းနည်းချော်နေတယ်အဲနော်နေရာမှန်သွားပြီဆိုအောင်ပြောင်းသွားတယ်အဖြူအောင်ကဒီထဲကအဖြူတွေကအောင်တမျိုးပြောင်းသွားတယ်အဲ့ဒီခေါင်းကဘာထည့်မလဲဒီနားမှာထည့်မယ်နော်လက်ကဘာမှာထည့်မလဲလက်ကနှစ်ဖက်ကအဲ့ဟုတ်ပြီနော်ပုံစံနည်းနည်းလေး꿰တယ်ဟာလားလက်ခောက်ထားတဲ့အရာကိုနည်းနည်း꿰အဲဒါဆိုရင်အဆင်ပြေသွားပြီနော်အာဒီထိုင်အောင်နော်လူစက်ကတော့မလို့တက်သေးဘူးအဲ့တော့ဒါလေးလည်းလေ့ကျင့်ပေးပါနော် click and drag click and drag ကဘယ်လိုလဲ mouse ကိုကိုဆွဲတင်တဲ့ဟာနော်သွားယူတင်တဲ့ဟာသွား click ပြီးတော့ mouse ကိုမလွတ်လိုက်ဘူးနော်ဒီတော့ mouse ကိုရွှေ့တယ်ရွှေ့ရနေရာမှရောက်သွားမှလွတ်လိုက်တယ်နော်အဲ့ဒါကို click and drag လို့ခေါ်တယ်နော်အာ sorry drag and drop ပါနော် drag ဆိုဆွဲလိုက်တာ drop ဆိုလွတ်လိုက်တာနော် mouse ကိုလွတ်လိုက်တာ click and drag လည်းပါပါတယ်ဒါပေမဲ့ drag ဆိုတာရွှေ့လိုက်တာ click ဆိုတာ click လုပ်တာပေါ့နော် drop ဆိုတာက mouse ကိုနေရာမှရောက်ဝင်လွတ်လိုက်တာလို့ပြောတာနော် drag and dropokay ဒီက drag and drop ကို touch try ရအောင်လေဒီမှာ picture ဆိုရက်ဘယ်နှခုရှိလဲဒီမှာတစ်ခုဒီမှာတစ်ခုနှစ်ခုရှိတယ် picture တွေကိုဒီထဲမှာသတ်ထည့်အောင်နော်ဒီမှာ instruction တွေရှိတယ်လိုက်ဖတ်လို့ရပါတယ်ပြီး document ဆိုရက်ဒီမှာဘယ်နှခုရှိလဲဒီမှာ document ဆိုတစ်ခုရှိတယ် document ကိုတော့ document တဲ့ music ဆိုရက်ဟာဒီမှာတစ်ခုရှိတယ် notes လေးနဲ့အဲ့ဒါကိုဒီထဲထည့်မယ်ပြန် recycle bin ဒါကမိုက်ပုံရမယ် trash ဆိုရဲဟာနော်
ပြီးတဲ့ထက်ဟာလာဘယ်လိုလုပ်မလဲ drag and drop ပေါ့နော်အဲ့ဒါမှလည်း trash တစ်ခုရှိတယ်နော် trash ရအောင်ကိုတည်ရောက်ရင်လွတ်လိုက်နော်ဟာလာနေရာမှာမအဆင်ပြေမယ်နော်ဒါကပါလဲ trash ပဲနော် okay music ကိုပဲတဲ့မလဲ music ဆိုတော့ဒီလိုအဝါတွေကို folder လို့ခေါ်တယ်နော်ဝါရောင် folder ထဲထဲပေါ့ဟာလာpictures ဆိုရအောင် picture ဆိုရက်ဖိုးရထက်ထက်မယ် picture နှစ်ခုရှိမယ် document က document ဆိုရက်ဖိုးရထက်ထက်မယ်နော်ဒီမှာ great job တဲ့နော်အားပြီးသူကဆက်ပြီးတော့လေ့ကျင့်ချင်တယ်ဆိုရပါတယ်ဖြစ်နိုင်ခက်မြင်တယ်လေးလုပ်ပြီးပါနော်အသိမဝင်လို့လားမသိဘူး trash my phone documentpicture ဒီကောင်ကသိအဆင်ပြေနော်အဲ့တော့ပြန်လို့ရအောင်ဟောအဲအဲ့လိုဖြစ်သွားပါဟုတ်ပြီနော်တက်လာအဲ့ခါတော့ကပြန်လေ့ကျင့်လို့ရတယ် drag and drop လေးဆိုအဲ့တော့ mouse ဆိုအသုံးပြတာလေဒီမှာလေ့ကျင့်ထားသေးတာဖြစ်ပါနော်ဟာလား mouse ဆိုဘယ်လိုကန်ရမလဲပြပြထားတယ်ပြန်ရိုးရိုးတစ်ချက်ကလစ်တာရှိရအဲ့ဒါကြတော့နော် single click လို့လည်းခေါ်တယ် roll over mouse တွေကိုတစ်ခုပေါ်တင်လိုက်တယ်ဆိုရင်ဒီကအကြောင်းလေးကြောင်းရတာ roll over လို့ခေါ်တာနော် double click နှစ်ချက်နှိပ်တာကိုခေါ်ပါတယ်ဒီမှာလစ်ချက်မှာနှစ်ချက်ဒီကောင်ကလည်းနှစ်ချက်နော်ဒီကောင်ကနှစ်ချက်ထပ်နေရင်တော့အားလုံးပြန်ပိတ်ပါဒါအပြင်မှာတော့တကယ်မပိတ်ဘူးဒါဥစ္စာဒီတင်ကန်းစာထဲမှာဒီဒါ game ပေါ့ကွာဒီ activity ထဲမှာတော့ပိတ်သွားနော် drag and drop ကနာတို့လုပ်တဲ့ဟာလေဒါကတော့ပြီးသွားပြီဆိုတော့ပြန်လုပ်ချင်ရင်ပါလို့ရအောင်လေ refresh လေးလုပ်ရင်လုပ်လိုက်ဒီဟာလေနော်ပြီးတော့ဒါ drag and drop ကိုလေ့ကျင့်တာ document ဆိုတဲ့ file ကို document ဆိုတဲ့ folder ထည့်ထည့်နော်ဒီလေမော်ရ folder လေးပါ picture ဆိုပြီး picture ထည့်ထည့်နဲ့စာဖြင့် trash နဲ့ my phone နဲ့ထည့်ဟုတ်ပြီနော်အဲဒါလေးကျေးဇူးပြုလုပ်ပြီပါဒီတခြားတော့ရအောင် mouse tutorial ကိုကြားခဲ့ပြီးဖြစ်တယ်အဲ့တော့ဒီနေ့ကတော့ကျတင်ပါလေဒီ lesson လေးကိုလုပ်မယ်ပြန် typing နေလေ့ကျင့်မယ်နော်ဟလာ typing နေလေ့ကျင့်မယ် microsoft word ကတော့မိနစ်ဖန်လောက်မှတို့စာမယ်နော် microsoft word ကိုမိနစ်ဖန်လောက်မှစာမယ်ဒါပေမဲ့typing ကအင်္ဂလိပ်ရောမြန်မာရောလေ့ကျင့်ပေးပါလို့နော် okay အဲ့တော့ဒီမှာ typing လေ့ကျင့်ဖို့ဒီ class 2ကစပြီးတော့ typing practice 1 ဆိုရပေါ်လာပြီနော်အဲ့စာသားလေး click လိုက် click ပြီးရင်ဒီမှာရိုးရိုးလေးတွေ AA space SS space CD space FS space ဆိုကြပါလို့ခုမှ typing program မရှိဘူးဆိုရင်ဒါနဲ့လည်းလေ့ကျင့်လို့ရတာနော်ဟာလားအင်္ဂလိပ် typing programမရှိဘူးဆိုရင်ဒါနဲ့လေ့ကျင့်လို့ရတယ်ရှိတယ်ဆိုရင်တော့သူလေ့ကျင့်နေကြ Mavis Beacon လို့ဖြစ်နော်အဲ့ဒါနဲ့ဆက်ပြီးလေ့ကျင့်လို့ရပါဒါပေမဲ့ဒီမှာလည်းလုပ်နေပြင်လို့ရရင်တော့မဆိုးဆရာသိရတယ်ကွာဘယ်သူကနော်ဘလောက်အရှင်ပြည့်လဲဘယ်သူကအားနည်းချက်တွေရှိနေတယ်လဲဆရာသိရတာပေါ့နော် Okay ဒီမှာ lesson exercise 12ခုတောင်ရှိတယ်ဒီ lesson တစ်ခုထဲမှာ exercise 1 of 12 ဆို12ခုတောင်ရှိတယ်နော်ဒါလေးလေ့ကျင့်နိုင်လဲမစိုးနော်အဲ့တော့ခုနကတို့ပြောတာပါလဲစာရိုက်တဲ့အခါနီလန်းလေးသုံးခုရှိတယ်နော်ဘယ်သူမှမိလဲမသိဘူးနည်းနည်းနေကြည့်အောင်ကွာအဲ၃ချက်အချက်လေး၃ချက်ဘယ်သူမှမိလဲနော် to say မမိလားဒီတပ်ပင်လေ့ကျင့်တဲ့အခါလုံးတင်တဲ့အခါလုံးတင်တဲ့အဲဘယ်လိုပြောရမလဲနီလန်းပေါ့နော်နီလန်းသုံးခုမမိလားအဲနည်းနည်းပြောကြည့်ပါဦးအဲတမီးဟိုစားအလိုင်းရလူတွေမချားရနဲ့ဒီကဲမိုက်ခရိုဖုန်းအော့ဖ်ဆက်ထားခုနမိုးမိမိစံပြောတာမဟုတ်ပါဘူးနော်ဒီမှာတော့ not to say လဲပြောမယ်။အာစာရက်ကတော့ normal ကိုကြည့်ရအောင်နော်။ပြီးတော့လက်ကိုနည်းနည်းမှမှားရအောင်ပေါ့နော်။ပြီးတော့ဒီနေ့တဲ့ကြေလုံးပေါ့နော်။
Okay, the good channel is a little bit. But the new piano is a little bit more than a little bit. I will let go of the tea. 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 အဲအဲ့ဒါကလည်းထားလိုက်ပါတော့အဲတုံးချက်ထဲမှာအဲ့ဒါမဟုတ်ဘူးနောက်ဆုံးတစ်ခုကပါလဲဟိုထိုင်နေလေးနဲ့ရရမယ်နော်ဟုတ်လားနောက်စီးနေဝါနဲ့ညံလိုက်နေလိုက်မဖြစ်စေရဘူးနော်အာကျေးဇူးတင်တယ်နော်အဲ့တော့ဆရာတစ်ချက်တရားလေးလောက်ပြမယ်နော်တရားကိုတို့ဒီနေ့အပီးကျေးဇူးပြုလုပ်ပေးပါနော်ဆရာကြည့်အောင်တရားနဲ့တရားဘယ်လောက်တိုးတက်မှုရှိလဲ တိုးတက်မှုမရှိလို့ရှိရင်တော့အားကနီလာမကြလို့ဖြစ်နိုင်တယ်နော်နီလာမကြလို့ခုနအချက်၃ချက်နဲ့ကိုက်ညီအောင်မလုပ်လို့ဖြစ်နိုင်တယ်အဲ့တော့ဆရာကဒါလေးလုပ်ပြမယ်ဒါအစနှစ်ခုရှိတယ်စနှစ်ခုလုံးတော့လုပ်ပြမှာတော့မဟုတ်နော်အချိန်တအားကြာပါလိမ့်မယ်အဲ့တော့ပထမဆုံးဘာလုပ်မလဲလက်ချောင်းတွေကိုသူ့နေရာမှာထားလိုက်မယ်တို့ဒီမှာကြည့်မယ်ဆိုရင်အယောင်လေးနဲ့လုပ်ထားတယ်ဘယ်ဘက်လက်ချောင်း D chao mà nó, E gà let tàn, S gà let the dre, D gà bè bè yè let the dre, F gà rò let nhu. B, D bè lè, let nhu, bà lè, let kè lè, let the dre, let tàn. J, K, L, dà rò xà, simi kò lăng lò kò rò gà. Kò lăng xì mè, out gà simi kò lăng. Simi kò lăng lò kò yà. အဲ့တော့လက်ချောင်းလေးတင်ပြီးရင်ပထမဆုံးဘာလုပ်မလဲဆိုင်ရိုက်တဲ့အခါကိုယ့်ရဲ့လက်ကိုမရှိပါနဲ့မတိတဲ့အရှင်တော့ဒါလေးတစ်ချက်တစ်ချက်ကျင့်ကြည့်ဒီအောက်ကကီးဘုတ်ပုံလေးနော်ဒီဝါးတဲ့ခါမှာဘာလုပ်မလဲအာကိုယ့်ရိုက်တဲ့ခီးတွေကိုပါဇက်ကခေါ်မယ်ပြီးရင်ထိုင်နေလေးနဲ့ရိုက်မယ်နော်နေလိုက်မြန်လိုက်မဖြစ်စေပါနဲ့အနှုံးလေးကတသမတ်တည်းဖြစ်ပါစေနော်အဲ့ကြိုက်ကြည့်အော
space D D space F F space J J space K K space L L space semicolon semicolon space A N space D N space A N space D N space 念念念了了了呢好啦姑啊我列进压他的地方了姑娘那我念了呢那姑娘呢念了了 J K space L semicolon space J K space L semicolon space A S D M space A S D M space J K L semicolon space J K L semicolon A space D D space J G space L L space S S space F S space K K space semicolon semicolon space A D G L space A D G L space S I'm a mama de kajara wajila semalara na alita che SFK semicolon SFK semicolon space FG space FG space DK space DK space SL space SL space A semicolon space A semicolon space FG DK space FG DK space SL A semicolon space SL A semicolon space GE space GE space KS space KS space LG space LG space semicolon A space semicolon A space GE KS space GE KS space LD semicolon A LD semicolon A space AG space AG space ST space ST space DL space DL space F semicolon space F semicolon space AG SK space AG SK space DL F semicolon space AD space AD space SS space SS space GL space GL space K semicolon space K semicolon space ADSS space GL K semicolon space ADSS space GL K semicolon space semicolon G space semicolon G space FA space FA space LK space LK space SD space SD space semicolon G FA space semicolon G FA space LK SD space LK SD OK 啊，再是六样题目啊，那
ဟုတ်လားဒီထဲမှာတလုံးမှာပါလေနော်ဒီမှာအနည်းအောင်လေးနဲ့ကြာပါတယ်ဒီမှာ mistake မှာလည်းကြာပါတယ်1နော်တလုံးမှာပါလေအဲ့တော့မှန်တဲ့ရခဲ့တော့ဘယ်လောက်လဲ 99.70 ဒါကအလုံးကြီးပေါ်မှုတည်ပြီးတော့နော်အရခဲ့တော့ကိုတက်သွားပဲ10လုံးပဲရိုက်တယ်တလုံးမှာရင်ဘယ်လိုဖြစ်မလဲဟဲ့အဲ့တော့မှားတဲ့ရခဲ့တော့ဒါအများလေးနော်ရိုက်တာအလုံး1000လောက်ကြိုက်တယ်တလုံးပဲမားရင်တော့မှားတဲ့ຢာကံတော့နည်းပြီပေါ့နော်အဲဒီတဘောတရားမျိုးရှိပါတယ်အဲတော့ဘလောက်ကြာပါလဲ1မိနစ်25စက္ကန့်ကြာတယ်အဲသူအရေးကြီးတဲ့ဟာက fusion ရေးကြီးတယ် WPM ရေးကြီးတယ်ဟာလာနည်းဆုံးတွေ့ပန်းနိုင်က25 WPM ပဲရလောက်မယ်နော်အခု29ဆိုတော့25ကျော်ပါတယ်ဟုတ်ပြီပြီးတော့တရား69အနည်းဆုံးရမယ်အခုက69ရတယ်ဆိုတော့ပြောနော်အဲ့တော့ဗာဆက်လုပ်မလဲ continue ဆက်လုပ်ပေါ့နော်တခုပြီးသွားပြီ continue ဆက်လုပ်ရင်ဟုတ်ပြီကျွန်တော် exercise 2နော် exercise 2ကတော့နည်းနည်းလွယ်တယ် number 1နည်းနည်းနည်းတယ်ပြောတာနော် H ကိုရိုက်မယ်ဆိုရင် H နဲ့ဗာနဲ့တွဲရိုက်မလဲပေပက်ချန်က10ခီးနဲ့တွဲရမယ်ဒီမှာသူကအယောင်နေနဲ့ပြထားပြီးတယ်နော် H O M E space home row workout အဲ့ဒါ2ကပြီးသွားပြီနော် continue ဆက်ရိုက် set click 3ကလည်းအဲပြီးသွားပြီလားအော်ရိုက်ချာမလို့တော့နေတည်တယ်နော်အဲ့ဆိုရင်တော့ view migrate ကိုတစ်ချက်ကြည့်လိုက်ဆက်နေတာ12ခုအထိရှိမယ်ထင်တာနော်။အာ12ခုအထိရှိမှာထင်တာလေ။အော်ဒီမှာအစိမ်းအောင်တစ်ခုကြာတာပဲ exercise 1က exercise 2ကအနည်းအောင်ဖြစ်နေတယ်။ဟာလားအစိမ်းအောင်ကအဆင်ပြေတယ်။အနည်းအောင်ကအဆင်မပြေဘူးနော်။ဘာကြောင့်လဲမသိဘူးနော်ဆရာမရိုက်ပဲနဲ့အကြိုက်နေလို့ဖြစ်နေစကားပြောနေတော့ဟာလား speaker ပါဖြစ်သွားလဲပြောကြပါပဲနော်။ဒီကကြောက်ကြအောင်အဲတော့စာရဲဘာတင်ငန်းစာရလဲစာရဲတက်ကစကားအောင်ပြောနေပါအဲ့လိုလားမသိပါဘူးနော်โอเคပါကြည့်ပြီနော်ဒီမှာ typing practice 1ဆိုရှိပါမနက်ဖြန်ကျရင် typing practice 2ဆိုတာကိုအတူလုပ်မှဖြစ်တယ်နော်တရက်ပြီးတရက်အဲ့တော့ကိုယ့်ဘက်ကနေပြီးတော့ဘာရတဲ့လဲအစိမ်းအောင်နေရရင်အဆင်ပြေတယ်အစိမ်းအောင်ရရင်တော့ speed ရော accuracy ရောဒါမှ precision ရောအဆင်ပြေတယ်ဆိုရတဲ့ပဲနော်ဟုတ်ကဲ့ဟိုနေ့ကဒါလေးမလုပ်ခဲ့ဘူးအခုလုပ်ရအောင် what is a computer computer ဆိုတာပါလေသူဆိုတော့ကျန်ချက်လေးမမိလားသဘောကျန်ခိုင်းပြီးနှစ်ခိုင်းခနဲ့နော်လူကိုဖန်ဆင်းတဲ့အခါမှာဘလို့ဖန်ဆင်းလဲမြေမုတ်ကိုယူတယ်ဒီပုံစံမျိုးလုပ်တယ်နော်အာကတပိုင်းဒီဝါရရှိရင်ဒုတိယပိုင်းရပါလေဒီဝါအသက်ကိုသူရဲ့နှာခေါင်းတွေကိုမှုတ်သွင်းတယ်နော်ဟာလာအဲ့တော့ဒီမှာနှစ်ပိုင်းရှိတယ်ကွန်ပျူတာမှာလည်းနှစ်ပိုင်းရှိတယ်နော်ကွန်ပျူတာမှာလည်းနှစ်ပိုင်းရှိတယ်ဘာနဲ့ပါလဲ hardware နဲ့ software ဆိုတော့နှစ်ပိုင်းရှိတယ်နော် hardware ကတနည်းအားဖြင့်ပြောမယ်ဆိုရင်နော်မြေမုတ်ပေါ့ကွာနော်ဟာလားမြေမုတ်လို့ပြောလို့ရတယ် software ကြတော့ဇီဝအသက်လို့ပြောမလားဟိနော်ဟာလားအကျံပြားချင်းအလိုနားလဲလို့ရအောင်နော်အဲတော့ computer ကတနည်းအားဖြင့်ပြောမယ်ဆိုရင်သူကင်လို့ရတဲ့ကင်တွေထိတွေ့လို့ရတဲ့အပိုင်းရှိတယ်လို့ကင်လို့မရတဲ့အပိုင်းလည်းရှိတယ်နော်ကင်တွေထိတွေ့လို့မရတဲ့အပိုင်းလည်းရှိတယ်အဲကင်တွေထိကြည့်တွေ့လို့ရတာကိုဒီမှာ physical structure လို့ခေါ်တယ်။နော် keyboard တို့လို mouse တို့လို computer screen တို့လို့အားလေးကိုင်လို့ရတယ်။နော်ဒါမဲ့လေကိုင်လို့မရတဲ့ဟာရှိတယ်ရော။အဲ့ဒါကိုတော့ software လို့ခေါ်တယ်။ software ဆိုတာကတော့ set of instructions နော်။ညွှန်ကြားချက်အစုံလိုက်ပါနော်။အစုံလိုက်ညွှန်ကြားချက်တွေဖြစ်တယ်။ဒါလို့ပါဒီလိုလို့ပါစသဖြင့်အားလေးကိုပြောပြတဲ့ဉာဏ်ကြားချက်တွေကို software လို့ခေါ်တာနော်။ဟ
ဟုတ်လားဒီမှာဗီဒီယိုလေးရှိတယ်ကိုကဟိုအဆင်ပြေတယ်ဆိုရင်ဘေးရီကုံမှာတိတ်စိုးရင်ကြမလို့ဘူးဆိုတော့ဒီဗီဒီယိုလေးကြည့်ပေါ့နော် YouTube ဗီဒီယိုလေးပါဟာလားကွန်ပျူတာရဲ့အခြေခံစိတ်ပိုင်းနော okay နော်အားတွေကြည့်လို့ရပါဘောနော်ဒီမှာ hardware ဆိုတာကခုနတစ်ချက်ပြောပြတာပြီနော်ဒီတို့ကင်ထွေဒီတွေ့လို့ရတယ်ကွန်ပျူတာစိတ်ပိုင်းလေ mouse တွေ keyboard တွေပြင်ဒီအထက်ကနော် electronic အစိတ်ပိုင်းနေလေ hardware လို့ခေါ်လို့ရတယ် software ကြတော့ပါလေဟာလာတို့ microsoft word က software ဖြစ်တယ်နော်တို့ကွန်ပျူတာကိုဘာလို့ပါဘာလို့ပါဆိုရင်ငကြားချက်တွေပြီးမယ်ဒါဒီ software နဲ့ Microsoft Word နဲ့ပြီး game တို့ပါတော့နော်အဲအဲ့ဒါကြီးလဲ software ကြီးဖြစ်တယ်နော် all right အဲ့ဒါဆိုရင် hardware ဆိုတာဘာလဲ software ဆိုတာဘာလဲ TV နဲ့တူတယ်နော်အဲ့တော့ different types of computer computer new size ပြောအောင်နော်ခုနကသူပြောတဲ့အထက်မှာအခုဖြစ် TV တွေကလည်းကွန်ပျူတာဖြစ်နိုင်တယ်နော် smart TV လို့ခေါ်မလားဟုတ်နော် TV အားလုံးကတော့ကွန်ပျူတာမဟုတ်ပါဘူးနော်ဟာလာဒါပေမဲ့အခုဖြစ် TV တွေက internet နဲ့ချိတ်ဆက်ပြီးတော့နော်တို့ဘာတွေလုပ်လို့ရတယ်လဲရိုးရိုးကြည့်တာတစ်ခုတည်းအပြင်တခြားဟာတွေလည်းလုပ်လို့ရတယ်ဆိုရင်နော်သူ့ထဲမှာကွန်ပျူတာပါလို့ဖြစ်နိုင်တယ်တပည့်ရင် fridgeနော်ဒီရေကြတတာကလည်းကွန်ပျူတာအစိတ်ပိုင်းနေနော်ပါနိုင်တယ်အခုနောက်ပိုင်းကွန်ပျူတာလေနော်ဘာဖြစ်လို့လဲဟိုးအဝေးရနေပြီးတော့လမ်းပြီးတော့ဒီရေကြတတာကိုဓာတ်လုပ်ပါဓာတ်လုပ်ပါဆိုပြီးတော့နော်အမိတ်လမ်းပေးလို့လည်းရတယ်အဝေးရနေလမ်းပြီးပိတ်တာမျိုးတွေလမ်းပြီးဖွင့်တာမျိုးတွေနော်အတော့နိုင်ငံခြားနေတော်မှဖြစ်နိုင်တယ်ကိုအိမ်မှာကြံခဲ့တဲ့ဒီကိုရဲ့အိမ်တစ်ခုလုံးကိုနော်ကိုကနိုင်ငံသားအနေနဲ့လမ်းပြီးထိန်းချုပ်လို့ရတယ်ဆိုရင်အဲ့ဒါက
ကွန်ပျူတာတွေထည့်ထားလို့ဖြစ်နိုင်တယ်နော်ဟောကင်မရာကလည်းကွန်ပျူတာဖြစ်ပါနိုင်တယ်စမတ်ဖုန်းတို့တက်ဘလက်တွေစသဖြင့်နော်ဒီ watch တချို့နိုင်ရတဲ့ကွန်ပျူတာပဲနော်ဘာလို့ဘာဖြစ်လို့လဲအင်တာနက်တွေပါကြီး browse လုပ်ရတယ်စသဖြင့်နော်ဒီကွန်ပျူတာမျိုးစားတွေကိုပြန်ခွဲမယ်ဆိုရင် desktop computer ရှိနေဒီမှာမြင်ရတဲ့အတိုင်းပါနော်စပွဲတင်ဒီသုံးတဲ့အားမျိုးကြီး laptop computer ဒါကတော့သူဟာလာတချို့ notebook လည်းခေါ်ရကွာနော်စာအုပ်လိုမျိုးဖွင့်ပိတ်ပြီးတော့နော်လိုလည်းကူကူနဲ့အဲတခြားနေရာတွေတည်ဆောင်လိုက်ရတယ် tablet computer ဒါလည်းတွေ့ဦးမှာပါနော်အပြားလေးသူကတော့ဖုန်းနဲ့နည်းနည်းတူရဲဒါပေမဲ့ပို့ပြီးတော့ကျေတယ်ပို့ပြီးကြည့်ရဟာတော့ tablet server computer ဆိုတာကတော့ကွန်ပျူတာကြီးကြီးကြီးနော်ဟာလာတော့အခန်းထဲမှာထည့်ထားပြီးတော့သူတို့ကဟိုဥမာသူဥမာပြောမယ်ဆိုရင် Gmail တို့ဘာလို့သူဒီကနေတောင်းနေနော်သူမသိလို့လားအမှန်မှသူတို့ကဘယ်မှာရှိနေလဲဒီလို set ကြီးတွေမှာနော် server ထဲမှာရှိနေတယ်သူအဲ့ဒါကိုအဝေးကနေလှမ်းပြီးတုံးနေတာနော်ဟာလာဥမာတက်တာတခြားရယ်လည်းရှိပါပဲဆာဗာကမော်လီဝူတာနဲ့ပတ်သက်တဲ့နော်တွေ့ချက်တာတွေလောက်တာလို့မျိုးမျိုးလောက်တဲ့အရေးနော်โอเคတခြားဟိုကွန်ပျူတာမျိုးစားတွေစမတ်ဖုန်းရှိတယ် wearable ဆိုတာဝတ်စားခြင်းလုပ်ရတဲ့ဟာမျိုးတွေနော်အလက်မှာပဲပြည့်ပတ်ပြီးတော့ဟာလာကိုစားစင်တဲ့အကြီး game console game စားတဲ့ area ဆက်လေးပေါ့နော် TV ဒါလည်းဖြစ်နေတယ်ဒီမှာဘယ်လိုပြောမလဲလူသုံးများတဲ့ဒီ desktop တို့ laptop တွေကိုနှမျိုးပြန်ပြီးခွဲထားရမယ်နော်ဒီနှမျိုးတည်းရှိတာတော့မဟုတ်ဘူးလူတွေအသုံးများတာနော်အ PC ဆိုတာမျိုးရှိပါတယ် PC ကတော့တို့တွေသုံးနေတဲ့ဟာမျိုးနော်အဲ့ဒီကွန်ပျူတာစနစ်ကို PC PC ရဲ့အခြေောက်ကပါလဲ personal computer နော် personal computer PC လို့ခေါ်တယ်။ပြီးနောက်တစ်ခုက Mac Mac ဆိုတာ Macintosh ပေါ့နော် Macintosh က Apple computer တွေကိုခေါ်တာဒီမှာ Macintosh နော်အတူကအရင် Mac ဒါ Apple ဆိုတဲ့ကုမ္ပဏီကနေထုတ်တဲ့နော်ကွန်ပျူတာမျိုးဖြစ်တယ်အဲ့တော့ Apple ကတော့သူ iPhone တွေပါတယ်နာမည်ကြီးတဲ့ iPad တို့ပါတယ်ထုတ်တယ်နော်ဟာလာအဲ့တော့သူဒီသင်ခန်းစာအဲ့လိုတင်မဆိုးပါဘူးပြီးလို့ရှင်အချိန်ရရင်ရတယ်လို့ပြန်ပြီးတော့အသေးစိတ်လေးသွားပြီနော် Okay သူအခုပြောသွားမယ်ဆိုရင် basic parts of a computer သူကွန်ပျူတာလေ့လာနေတဲ့အခါကျတော့နော်ဒီစကားတို့ရှိပါလေ။ဒါကိုစီးရဲ့ငင်းကအကြီးလားအမလားမသိဘူးဆိုတော့စကားနော်။အဲတော့ကိုအသုံးပြုနေတဲ့ laptop ပဲဖြစ်ပေါ့ computer ပဲဖြစ်ဖြစ် computer ကတော့အကြီးမှတော့မရှိပါဘူးနော်။ဒါနဲ့သူ့ရဲ့အစိတ်ပိုင်းလေးနော်။ဘာတွေလဲဆိုတာသူသိရင်တော့အရှင်းပြေတယ်နော်။အစိတ်လည်းသိပြန်တယ်။အဲတော့ဒီသိလာရအောင်နော် basic parts of a computer ကွန်ပျူတာရဲ့အခြေခံအစိတ်ပိုင်းပေါ့နော်အဲ့တော့နော်ဒီစပွဲတင်နေတဲ့ကွန်ပျူတာတွေကိုဘာလို့ခေါ်လဲ desktop computer နော်ဒီဟိုတယ်ဒီတယ်လိုလည်းကူကူနဲ့ဒီတွေဝါတဲ့ကွန်ပျူတာကိုတော့ laptop computer ဒါမှမဟုတ်တချို့ကဘာလို့ခေါ်လဲlaptop ပြီးတော့ဘာလို့ခေါ်လိုက်ရနေလဲ notebook လို့လည်းခေါ်တာနော်ဟုတ်ပြီ desktop computer အစိတ်ပိုင်းကိုရှိမယ်ဆိုရင်တဲ့ computer case ဆိုရရှိရနော်၄000ပုံကြီးပေါ့နော်သူ့ထဲမှာတော့ computer set တွေရှိမယ် monitor ဆိုရရှိမယ် monitor ကတော့ TV screen လိုမျိုးဟာနော် keyboard ကတည်ပါတယ်သူစာတွေရိုက်တဲ့ဘိုင်း mouse ကတည်ရနော်ဟာလာသူ mouse တွေ click တဲ့ဒီဟာလေးပေါ့နော်power cord ဆိုတာ power ကြိုးတွေနော်မီကြိုးတွေပါလေအဲအဲ့ဒါတွေပါတယ်နော်အဲ့တော့ဖြစ်နိုင်ရင်ဒီဗီဒီယိုလေးကြည့်ပါဆရာတော့မကြည့်တော့ဘူး
သူရဲ့အောက်မှာပြီးထားတဲ့ခေါင်းစဉ်နဲ့ပုံတွေပဲကြည့်လိုက်တော့မယ်နော်ကွန်ပျူတာကိတ်ကွန်ပျူတာကိတ်ဆိုပါလေကွန်ပျူတာရဲ့ပုံပေါ့နော်ဒီမှာပုံကောင်မှအလေးလေးဖြစ်နိုင်တယ်တချို့ကတော်တော်ကြီးတယ်တချို့ကလေးတော့တည်တည်လေးသိပ်မကြည့်ဘူးနော်တချို့ကလည်းလက်လေးပါအားအားလေးအားလုံးကိုနော်ဒီထက်မှာပြီးထားတဲ့အသုံးမျိုးလောက်ရှိတယ်ကွာနော်အဲ့ဒါကို case လို့ခေါ်တယ်နော်အဲ့သူ့ထဲမှာဘာကြီးပါသလဲ motherboard ဆိုတာပါတယ် motherboard ဆိုတာဘယ်လိုပြောရမလဲဟဲ့နော်ဒီလက်စစ်အစိတ်ပိုင်းတွေတွားပြီးတော့တက်ဆင်လာတဲ့အပြားချက်လေးပါနော်ဟာသူ့ထဲမှာလက်စစ်စီးရဲ့လမ်းကြောင်းတွေလည်းပါတယ်ဒီ motherboard ထဲမှာနော်ပြီးရင်ကတက်ဆင်လာတယ်ဒီ motherboard မှာ central processing unit ဆိုတာရှိတယ်ဒီနေ့အပြင်ပြောမယ်ဆိုရင်ဒါတွေအားလုံးကဘေးထဲမှာရှိတယ်ကွန်ပျူတာ case ထဲမှာရှိတယ်နော်။အပြင် central processing unit ကတော့ကွန်ပျူတာရဲ့ owner လို့လည်းပြောလို့ရတယ်။ဘာဖြစ်လို့လဲ။သူကတွက်ချက်တာတွေပါတယ်အလုပ်လုပ်တာလုပ်လို့ဆောင်ချက်တွေကဒီထဲမှာအဓိကလုပ်ဆောင်တယ်နော် CPU အရှိက central processing unit ဆိုတဲ့ထဲမှာလုပ်ဆောင်တယ်။ Pin power supply ကြတော့ then BRB အစနစ်ပေါ့နော်။အဲ့ပြီးရင်သူ့မှာ on off ဆိုတဲ့ခလုတ်အဖွင့်ပိတ်အတွက်နော်ခလုတ်လေးရှိတယ်ပြီးရင် optical drive ပါတဲ့ optical drive ဆိုတာပါလေ CD တို့ DVD တို့နော်ဟာလာထည့်ပြီးတော့ဖွင့်လာနော်လုပ်ဖို့အတွက်အားလေးပါတဲ့အခုကွန်ပျူတာရဲ့ case ကတော့အရွယ်မျိုးမျိုး shape ပုံစံမျိုးမျိုးလာတတ်ပါတယ် tower case ဆိုရင်တော့နော်အလားတူထောင်ပြီးတော့ထားတဲ့အမျိုးမျိုးဒီတရားမျိုးဖြစ်ပါလိမ့်မယ်ကာလေးကျဇပွဲပေါ်ထားရင်ထားမယ်ဇပွဲအောက်မှာထားကျမ်းစာပေါ်မှာထားရင်ထားမယ်ပေါ့နော်အဲဒီနောက်တစ်ခု all in one ဆိုတာလည်းရှိသေးတယ် all in one computer ကြတော့ဒီလိုပုံးတက်တက်မရှိတော့ဘူးနော်ဟလာ all in one computer ဆိုရင်တော့ပုံးတက်တက်မရှိတော့ဘူးတစ်ချက်ကြည့်အောင်အင်တာနက်ကနော်တပေါ်လေးကြာနေမယ်ဟာလာဒီထဲမှာတွေ့ရတဲ့အတိုင်းပေါ့နော် images okay ဒါ all in one computer နော်ဒါတစ်ခုရေးပြီးတော့ကြာနေမယ်ဒီဘက်ညာဘက်ချမ်းမှာဒီမှာပုံတက်တက်မရှိတော့ဘူးနော်အဲ့တော့ဆက်တရားအလုံးကဘယ်မှာရှိလဲဒီ screen ရဲ့အနောက်မှာရှိနေမှာနော် screen ရဲ့နောက်မှာ computer ရဲ့အစိတ်ပိုင်းလေးရှိနေတယ်ပြီးရင်အဲ့မှာဘာနဲ့တော့ဆက်တွေ့တာလဲ keyboard ကျူ mouse ကျူကအဲ့မှာတော့ဆက်တွေ့တာနော်အဲ့ဒီလိုဟာကို all in one လို့ခေါ်တယ်နော် all in one computer အဲ့တော့ now ဒီ all in one တွေ့ရင်တဘောပေါက်မှာပေါ့ all in one computer လို့ပြောရဲဆိုရင်ဒီလေးတော့ပုံနေတက်တက်မရှိတော့เนาะတော်မရှာနဲ့ဟာလားအပြောက်နေပါလားဆိုပြီးတော့เนาะအဲ့လိုတော်မရှာနဲ့เนาะ Okay monitor ဒီမှာတွေ့ရတဲ့အတိုင်း monitor ဆိုတာအရုပ်ထွက်တဲ့အပိုင်းเนาะကွန်ပျူတာကအထက်ဟာတွေကအလုပ်လုပ်နေပြီပဲသူ့ကိုဘာလုပ်နေလဲဆိုတာမပြပြင်သူ့လူနဲ့ကွန်ပျူတာနဲ့အဆက်တွေပြီးတော့အလုပ်လုပ်လို့မရအောင်အဲ့တော့ဒီရုပ်ထွက်ပိုင်းလေးပေါ်တဲ့အခါကျတော့အဲဒါလေးဒီလိုလုပ်မယ်ဒါလေးဒီလိုလုပ်မယ်အဲ့ဒါညာ mouse နဲ့ keyboard လေးနဲ့ထင်းပြီးလုပ်လို့ရအောင်အဲ့တော့ monitor အလုပ်လုပ်ဖို့ကဘာလို့လဲဆိုရင် video card ဆိုတာလေးလို့ပဲနော်ဟာလား monitor ကဒီမျက်နှာပြင်ဖန်သားပေါ်မှာအရုပ်ပေါ်တယ်အရုပ်ပေါ်ဖို့အတွက်ကလှုပ်ဆောင်ရတဲ့ video card လေးရှိတယ်နော်ဟာလားဒီ monitor မှာပါရှိကြလေခလုတ်လေးတွေရှိတယ်နော် monitor မှာခလုတ်ရှိတယ် power on off ရှိတယ်ပြီးရင်အလင်းမောင်ချိန်တာတွေရှိမယ်ဟာလာပြီးရင် screen ကဘယ်ဘက်ကိုရွေ့နေသလားညာဘက်ကိုပြန်ရွှေ့မလားအစားအသောက်အဲ့ဒါတွေလုပ်လို့ရတာနော်
အပြင်အခုနောက်ပိုင်း monitor တွေက LCD monitor တွေရှိတယ်ဒါမှမဟုတ် LED monitor တွေရှိတယ် LCD ရဲ့ရှေ့ကောက်က liquid crystal display ပေါ့နော် LED ရဲ့ရှေ့ကောက်ကပါလေ light emitting diode အားလေးတွေရှိတယ်ဟိုးရင်ကတော့ monitor တွေကတော့ CRT နော်ဟိုးရင်ကက monitor တွေကဘယ်လိုပုံစံမျိုးလဲ TV အကြီးတွေလိုမျိုးနော်အလုံးရအကြီးပဲအခုနောက်ပိုင်းမော်နီတာလည်းအပြားပင်ပင်ပါပါလေးဟုတ်လားဒါအရင်ဖြစ်တော့ဟာလေးနော်ဟာလားဒီမှာအလုံးကြီးပဲတို့လားဒီမှာတူးတယ်ကြီးအနောက်မှာနော်အဲအားလေးက CRT မော်နီတာလေးဖြစ်တယ်ဟုတ်ပြီကီးဘော့ကိုလည်းတွေ့လေလာရအောင်ကီးဘော့ကအရေးကြီးပါတယ်ဒါကဟိုဘယ်လိုပြောရမလဲ laptop ရဲ့ keyboard တော့မဟုတ်ဘူးနော်ဒါပေမဲ့တော်လေးတူပါတယ်ဒီမှာတည်တင်တည်ထိုက်တဲ့ဟာရှိတယ်ကလုတ်တွေအများကြီးပဲเนาะကလုတ်တွေတရားကျော်တယ်ကွာပြောရမယ်ရှင်เนาะဘာဖြစ်လို့လဲ E ဆို E အသေး E အကြီးเนาะဟာလားအဲ့ဒါမျိုးတွေရှိနေတဲ့အတွက်เนาะအဲ့တော့သူဒီကလုတ်ကပါလဲ ESC ဆိုတာတင်တယ် Escape key လို့ခေါ်တယ်เนาะသူကြာလေး click လိုက်ပါ Escape key သူကဘာလုပ်ပေးလဲနော် allows you to stop a function or action တို့တခုလုပ်နေတယ်လုပ်နေတဲ့အားရပ်လိုက်ခြင်းတယ်ဆိုရင် escape လေးနေလာနော်ပြန်ပြီးထွက်သွားတာမျိုးကြီးအဲဖြစ်လာနိုင်တယ်နော်ဟာလာခုမှဒီမှာတို့ internet web page ကိုသွားတယ်တအားကြတယ်ကွာတို့မစောင့်နိုင်တော့ဘူးဆိုရင်တို့ပါလို့မလဲ escape key လေးနေလိုက်မယ်အဲဆိုရင်တော့ဒီဘာဆက်မလုပ်တော့ဘူးနော်တို့တခြားဆက်လုပ်ပါနော်အားပြီးဒီဒီ SSG ရပြန်လာမှရှိလေ။ဟိုးတောင်းအပေါ်ဆုံးမှရှိတယ်နော်။အပေါ်ဆုံးတောင်းမှရှိနေတယ်။ဟာလား။အဲ့တော့အဲကိုယ့်ရဲ့ကွန်ပျူတာမှာလည်းလိုက်ရှာကြည့်ပေါ့။ SKESC လို့ဆိုရနော်။အမှတ်သားလေးရှိတယ်။အော်ဒီနောက်ပိုင်းဆရာအဲ့အားလေးကိုခဏခဏလိုအပ်တဲ့အခါမှာနော် SK နှိပ်ပါဆိုရင်ကိုယ်ကဘာခလုတ်နှိပ်ရမလဲသိရမယ်နော်။escape key ကိုနှိပ်လိုက်ပါဆိုရင် escape key ကပမာလေဆိုတာသိရမယ်နောက်တစ်ခုသွားရအောင်ဒါကတော့ function keys နော် function keys ကတော့ escape key နဲ့တန်းထဲမှာပဲသူ့ရဲ့ညာဘက်မှာကြည့်လိုက် F1 F2 F3 ဆိုရင်ဘယ်လောက်ကြည့်လဲ F12 ထိရှိတယ်အားလုံး12ခုရှိတယ်နော် function key 12ခုရှိနေတယ်အဲ့ဒါတွေအားလုံးကိုခြုံပြီးတော့ function keys လို့ခေါ်တယ်သူရဲ့လောက်ဆောင်ချက်တွေနောက်ပိုင်းတို့เนาะအားလုံးမဟုတ်သည့်တာတချို့အသုံးများတဲ့ဟာတွေလာเนาะဒါနဲ့ဒါဘာလို့ခေါ်လဲဘာ key စီလဲ function keys เนาะ F ကfunction ကိုပြောတာ F1 function key 1ပေါ့เนาะ F2 function key 2ဆိုတာကဲအားဆိုရင်ဒီဘက်ဆက်သွားရအောင်ဒါလေးကပါလေးလေ print screen scroll lock pause break နော်သူကတခုတည်းပြောတာတော့မဟုတ်တော့ဘူး print screen ဆိုတာဒီခလုတ်လေး scroll lock ဆိုတာ pause break ဆိုတာနော်အဲ့သုံးခုကိုသူကခြုံပြီးတော့ဒါလာပြောလိုက်တာဖြစ်တယ် print screen ဆိုတာကနော်သူ screenshot ရိုက်တယ်လို့ပေါ့နော်ဒါနောက်ပိုင်းလို့ဒီစိတ်ပြန်လုပ်မယ် scroll lock ဆိုတာscroll ဆိုတာကြတာနော် scroll lock ဆိုတာ lock လုပ်ထားလိုက်တယ်ပေါ့နော် scroll လုပ်တာ lock လုပ်ထားလိုက်တယ်အဲတော့ဆရာသိမသုံးနေကြနော် pause break ကတော့သုံးနေကြပါလေဟာလား pause break လေးဟာဒီပါပြီအဲ့ခလုတ်လေးသုံးခုဒီဘက်ညာဘက်ချမ်းအားလေးကြည့်အောင်ရတယ်ရပါလေဟောပါ numeric keypad နော်သူ excel ယူတဲ့လူတွေဒါကိုလေ့ကျင့်ရတယ်ဝတ်ယူတဲ့လူတွေကဒါမလေ့ကျင့်နိုင်ရနော်ဟာလားဘာဖြစ်လို့လဲဒီက numeric ဆိုတာကိန်းဂဏန်းနဲ့ဆိုင်တယ်ဒါကိန်းဂဏန်းကိုပြောတာနော်သူ exam မှာကိန်းဂဏန်းတွေအများကြီးရတယ်နော်ဟာလားအဲ့တော့ဒီလက်ကွက်တွေကလည်းဗာနဲ့တူနေလေကဏ္ဍပေါင်းဆက်လက်ကွက်တွေနဲ့တူနေတယ်ဒီ professional ကျောင်းကျောင်းသားတွေထူးချင်နော် exam ကြီးတဲ့အခါဒါလေ့ကျင့်လိုက်တယ်ဒီ10 keys လက်ကွက်ရတယ်ဆိုရင်သူကဏ္ဍပေါင်းဆက်ကိုမကြည့်ပဲနဲ့เนาะသူရိုက်လို့ရလို့ဟုတ်လားအားအတွက်ကြောင့်သူ10 keys ဆိုလဲဟုတ်လား Excel ကြီးလေ့ကျင့်ရတာဖြစ်တယ်ဒီဆက်သွားအောင်
insert and delete insert ကပေါ်ပါလေနော် delete key စေဒါတော့အသေးစိတ်မပြောတော့ဘူးဟာလားဒီကိကတော့ဖြတ်တယ်ပေါ့နော် insert ကထည့်တာပေါ့ဟာလားအဲ့လောက်ပဲပြောအောင်ကွာပြီးရင် home ရှိတယ် end ရှိတယ်နော် cursor ကို home key နေလိုက်ရင်လမ်းရဲ့အစရောက်သွားတယ်နော် cursor ဆိုတာပါလေမိတုံမိတုံလေးဖြစ်နေတဲ့ဟာလေနော်ဥမာဒီမှာကစားတာလေးတော့လားမိတုံမိတုံဖြစ်နေတယ်အဲ့ဒါကို insertion point လို့လည်းခေါ်တယ်ဒီ line ရဲ့အစကိုတွားချင်ရောဥမာဆရာဒီမှာ click လိုက်တယ်နော်တွေ့ရလားမသိဘူးနည်းနည်းချက်လေဒီ computer ထဲမှာ cursor ရောက်နေတယ်ဒီ line ရဲ့အစရောက်ချင်ဘာလို့မလဲ home ကိုနှိပ်လိုက်တယ်အဲ့ဒါဒီကိုတန်းပြီးရောက်သွားတယ်ဒီ line ရဲ့အဆုံးရောက်ချင်ရင် end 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 ကိုနှိပ်လိုက်တယ်အဆုံးကိုရောက်သွားနော်အဲ့ဒါကိုပဲပြောတာဖြစ်ပါတယ်နော် page up page down ဒါကတော့နော်သူတမျက်နာစာအပေါ်ရွှေ့ချင်တယ်နော်ဥမာ page up ဆိုရင်နော်အပေါ်ဟာကိုအောက်ရွှေ့ချင်တယ်ဆိုရင် page up ဝင်နေတယ်ဟဲ့လားတကယ်တမျက်နာစာသူကရွှေ့ပါpage down ဆိုရင်တော့တမျက်နာစာအပေါ်တက်သွားတယ်နော်အဲ့လိုလေးသဘောပေါက်ရင်မဆိုးပါဘူး page up page down ပြီးရင်ဒီနောက်မှာ return key လို့ခေါ်ပါတယ် enter key လို့လည်းခေါ်တယ်နော် enter key လို့လည်းခေါ်တယ်တချို့ computer တွေမှာဥပမာဒီမှာဆိုရင် return လို့ရေးထားတယ်နော်အေးပြန်မထွက်တော့ပါလားအာဒီကောင်တော့နားတော့တယ်နော်အော်ဒီကောင်နှိပ်လိုက်မှဒါပြောက်သွားတယ်ဒီမှာ return ခေါ်တယ်။အဲဒီလည်းဒီကွန်ပျူတာဆက်လိုက်ရအောင်နော်။အဲ့နှလုံးကရလိုက်မယ်။ဟိုကတောင်းတာတစ်လုံးအဲ့နှလုံးဒီအလဲရတာတစ်လုံးပြီးရင်ဒါတော့နည်းနည်းပြင်ဖို့လိုတယ်။ဆန္ဒခဏလေးပြင်။ဟုတ်ပြီ enter key return key တိပြီးဆိုရင်ဒီ close လေးကြည့်ရအောင်။ဒီအပေါင်းလက္ခဏာလေး alpha numeric key alpha numeric ဆိုတာဒီကဒီပြင်လုံးကိုခေါ်တာနော်။အလားဒီမှာ alpha ဆို alphabet ကိုပြောတာပေါ့နော် alphabet ဆို a နဲ့ z ပေါ့ numeric ဆိုကိန်းဂဏန်းလေးအပေါ်မှာကိန်းနေရှိရတယ်လားအားကြောင့်ဒီဟာကိုနှစ်ခုစလုံးပေါင်းပြီးတော့နော် alpha numeric လို့ခေါ်တာနော်ဒီကတော့ numeric ပဲကိန်းဂဏန်းရေးပဲဒါမှ a b c တွေပါမရှိဘူးနော်ဟုတ်ပြီအားတည်ရင်ဒီဘက်မှာ delete ဆိုတဲ့ key လေးရှိပါတယ် sorry backspace ပါနော် delete ကဒီဒီလိကဒီအောက်မှာဩဒီကတော့ဒီလိကိုနှစ်ခုတစ်ခဲ့။ Okay အဲ့တော့ဒါဒီလိကီမဟုတ်ဘူးနော်ပုံပုံတက်တာနည်းနည်းပါတယ်လေ။ဒါ backspace key လေးပါ။ဒါလည်းဖြတ်ဖို့အတွက်သုံးလို့ရတယ်။နောက်ပိုင်းဒီဒီလိ key လည်းဖြတ်တာပဲ backspace လည်းဖြတ်တာပဲ။ဘလို့ကွာသွားလဲဆိုတော့သူဟိုစားမနော်။နောက်ပိုင်းပို့ပြီးတော့အတိကောင်းတယ်။နောက် shift keysပြန်သူ့ဘေးနားမှာ control control c t r လဲနော်ပြန် alternate alternate a l t ပြန်နမှာ win ဆိုပြီးတော့နော် w i n နဲ့ရေးထားတယ်ဒါပေမဲ့သူ့ keyboard တွေမှာ၄တောင်အကွက်လေးနဲ့ပတင်းပေါက်ပုံလိုမျိုးနော် window ဟာလား win နဲ့အတိတ်က window ပေါ့ window key ဒါဆို laptop တွေမှာဘယ်ဘက်ချမ်းမှာရောညာဘက်ချမ်းမှာရှိတယ်နော်တချို့ keyboard တွေမှာကတော့တစ်ဖက်ပဲရှိတယ်ပြတ်တာမရှိဘူးနော်အဲ့တော့ alternate key ရတယ်မှာပါ ALT alternate နော်အဲ့တော့ alternate key ကိုနှိပ်ပါ shift key နှိပ်ပါစာဖြင့်နော် control နှိပ်ပါလည်းသိရမယ်နော်တခါလေကြာရင်တို့နော်ဒီ control ဆို control တခုတည်းမဟုတ်ဘူးနော် control နဲ့ဘာနဲ့တွဲနှိပ်တယ်ဆိုပြီးတော့ရှိတတ်တယ်နော်အဲ့ခါကြာရင် control ကိုနှိပ်ထားဟိုမှာ control နဲ့ b နဲ့တွဲနှိပ်မယ်ဆိုရင် control နှိပ်ထားပြီးရင် b လေးကိုတစ်ချက်နှိပ်ပေးနော်အဲ့ဒါဆိုရင် control bဘောဇူရစ်တာနော်အဲနောက်ပိုင်းပြန်ပြီးပြောမှာနော်ဒီအပေါ်ဆုံးမှာ tab ဆိုတဲ့ cloud လေးရှိပါတယ်အပေါ်ဆုံးမဟုတ်ပါဘူး sorry ဒီအပေါ်နားမှာနော်ဟာလာ tab ဒီကဘာအတွက်လဲသူနောက်လေ့လာပြောမှာခုလောလောဆယ်ဒီ key ကိုဘယ်လိုခေါ်သလဲဒီနားမှာရှိလဲအဲ့ဒါလေးသိရမယ်သူဟာလာမကြာခင်သူ quiz လေးဖြည့်မယ် quiz ဖြည့်တဲ့အခါဒါလေးကို lever တက်ခိုင်းမယ်နော်စကောင်းတာနော်နော်တို့ label လေးတက်မယ်ဟာလာအဲ့တော့ကိုကတိထားမယ်ဒါ delete မဟုတ်ဘူးနော်ဒါလာဒီမှာ delete ရေးထားပြင်မယ်ဒါကပါလေ
backspace နော် backspace ကြည့်ကြည့်အဲ့တော့အားလေးကြည့်ကြည့်လေးလာထားပါ mouse အဲတော့ keyboard နဲ့ပတ်သက်ပြီးတော့သူနည်းနည်းအသေးစိတ်လေးသွားလိုက်တယ်ဘာဖြစ်လို့လဲဒါတို့လက်တွေ့အတော့အများဆုံးလုပ်လို့နော်အားကြောင့်ဒီ keyboard မှာရှိတဲ့ cloud တွေသူတိတဲ့နယ်တိတဲ့နယ်အတွက်လည်းသူကနနော်နာမည်လေးတွေခေါ်ပါတယ်အကြံဉာဏ်လေးရှင်းပြလိုက်တယ် mouse ကတော့ဒီလိုဟာမျိုးပါ mouse ကိုသူဘာအတွက်လုပ်လို့ရလဲသွားပြီးဆက်လက်လုပ်ဖို့ဒီရွှေလောက်တာတွေလုပ်ဖို့တယ်နော်အဲတော့ဒီမှာ mouse ဆိုတဲ့မျိုးပြောထားတယ် optical mouse ဆိုတာကအောက်နားမှာလေဆာအလင်းလေးနဲ့နော်အော်တချို့အလီယောင်လေးတွေလင်းလာရရှိတယ်ဆက်ဒီ mouse ကတော့ဘာအကြောင်းမှမလင်းဘူးဒါပေမဲ့သူလည်းဟို optical mouse ပဲနော်ဟာလင်းနဲ့လှုပ်လှုပ်တာပဲဒါပေမဲ့ဒီလင်းကိုမျက်ရှိနဲ့မမြင်ရလို့ဖြစ်နော်လူရဲ့မျက်လုံးနဲ့မမြင်ရဘူး mechanical mouse ကတော့ပို့ပြီးတော့ရှေးဟောင်းကျသွားတဲ့ mouse လေးဒီအလင်းမပါဘဲနဲ့သူကအလုံးလေးပါတယ်အလုံးလေးကသူ mouse လေးရွှေ့လိုက်ရင်အလုံးလေးကလိမ့်သွားတယ်လိမ့်သွားတဲ့အခါအထက်ကဘိန်းလေးကလဲသွားနော်ဘိန်းလေးလဲသွားတဲ့အခါကျတော့ဘလောက်ရွေ့သွားတယ်ပါလဲအဲ့ဒါကနော်သူကအသိပေးရပါနော်အဲဒီမှာ trackball touchpad အားတွေလည်းသိအောင်သိအောင်လုပ်ရအောင်နော် touchpad ကိုရင်ပြောမယ်သူဥမာဒီ laptop တွေမှာရှိနေတဲ့ဟာတွေ trackpad လို့ခေါ်တယ်နော်ဟာလာ mouse ရွှေ့မယ်ဆိုရင်ဘာလုပ်လဲလက်လေးလေးနဲ့ဒီแพดကိုသွားคลิกပြီးတော့ရွှေ့လိုက်တယ်เนาะဟာလာသူ့ mouse တက်တက်မထားတော့ဘူးဒါကို touch pad လို့ခေါ်တယ် track ball ကြတော့သူကအလုံးလေးတစ်လုံးပါတယ်ဟာဒီเนาะအလုံးလေးကိုလှည့်ရင်သူက mouse ကရွှေ့ပါเนาะဟာလာအဲဒီအမျိုးပေါ့เนาะဒီဒေးနာအလုံးလေးဒါကို track ball လို့ခေါ်တယ်เนาะအလားဒီဘက်ကဟာ track ball လို့ခေါ်တယ်ဟုတ်ဈေးတော်ကြီးရေနော်56ပေါင်ဆိုတော့တသိန်းမကနော်တော့ဒါတော့ဆရာသိအဲမသုံးနေကြဘူးကွာနော်ဟလာဒီမှာ track ball မတော်ဒါဆေးရုံတွေမှာသုံးတဲ့ဟာမျိုးဖြစ်နိုင်တယ်ဘာတွေမှာလဲဟိတို့ဆိုနာလို့ပြောမလားနော်အဲဒီစက်တွေမှာသုံးတဲ့ဟာနော်ultra sound လို့เนาะ ultra sound set တွေ ਨੇ တော့ထိန်းတယ်ဆိုရင်တရားလေးညာလေးသုံးတယ်ဟုတ်ပြီအဲ့ဒါကိုဘာလို့ခေါ်လဲ track ball လို့ခေါ်တယ်ကွာเนาะအဲ့တော့ဒီအခု10နာရီ9မိနစ်ရှိသွားပြီဘယ်လိုလဲနည်းနည်းနားချင်လားတို့ဆက်သွားလိုက်မယ်လေเนาะအဲ့တော့ဒီကွန်ပျူတာအစိတ်ပိုင်းအခြေခံလေးစိတ်ပိုင်းလေးတွေတို့နည်းနည်းပြောလိုက်တယ်။နောက်ဆရာဘာလို့ခိုင်းမလဲဆိုရင်အဲ့ဒါ assignment ပုံစံမျိုးလေးနော်။ဒီနာမည်ပေးလိုက်ရင် internet မှာရှာပါဆိုရှာတတ်မလား။ဥပမာ mouse ဆိုရင်ဒီတိုင် mouse လို့ရှာရင်ဘာဘာတွေပေါ်လာမလဲ။ကြွက်တွေလည်းပေါ်လာမယ်နော်။အဲ့ဒါဒီကွန်ပျူတာနဲ့ပတ်သက်တဲ့နော်အားလည်းပေါ်လာနေတယ်အဲ့တော့နည်းနည်းသတိထားပါနော်ကွန်ပျူတာမောက်စ်လို့မောက်စ်လို့ရှာမှာဖြစ်ကွန်ပျူတာမောက်စ်လို့ရှာလို့ရှိရင်တော့ပိုတိချာပါလိမ့်မယ်နော်အင်ကျက်တွေလဲကျက်တွေမပါတော့ဘူးနော်ဟာလာနော်ပြီးရင်ပါလဲမော်နီတာလို့ပြောတာဖြစ် MONITOR လို့ပြောတာဖြစ်ကွန်ပျူတာမော်နီတာဆိုရင်တော့ပိုတိချာလိမ့်မယ်နော်ဟာလာအဲ့တော့ရှာတော့ရှာခိုင်းထားလိမ့်မယ်တနေရာမှာရှိတယ်နော်အဲ့လိုရှာပြီးပါရှာပြီးရင်အဲ့အယုတ်လေးယူပြီးတော့တင်ပေးပါဆိုပြီးတော့ဆရာတခုခိုင်းထားတာရှိတယ်နော်ကိုကလည်းပို့ပြီးတော့နော်ဟိုတိသွားအောင်လုပ်ပါနော်ဟာပြီးနောက်တစ်ခုသွားအောင် basic part ပြီးသွားပြီးကွန်ပျူတာမှာပါနေတဲ့ cloud တွေပြီးရင် port ဆိုတာကတခြားဆက်တွေနဲ့ချိတ်ဆက်ပြီးသုံးတဲ့အပေါက်တွေပေါ့နော်။ဟောပြီးဒါမျိုးတွေ့ရင်ဘာလုပ်မလဲ click ဆိုရတာလေးနော်ဒီ line လေးကို click လိုက်မယ်အပြောင် line လေးကို click တယ်။ buttons and ports on a computer မှာပါနေတဲ့ cloud လေးတွေ ports တွေ ports အပေါက်တွေပေါ့နော်။ဟာလာတခြားနဲ့ချိတ်ဆက်ပို့ပါ
အဲ့တော့ဒီမှာအပေါက်ဆိုတာဘာရှိလဲဒီမှာအပေါက်လေးတစ်ခုရှိမယ်ပုံလေးရပါလေလဲနှစ်ချက်ပုံလေးအဓိပ္ပာယ်ကဒါကနှစ်ချက်ထိုးထည့်တဲ့အပေါက်လေးပေါ့နော်ပြီးရင်ဒီမှာက power ဟိုအားဟို power တွင်းတဲ့အပေါက်လေးဖြစ်လိုက်စပြင်ဒီမှာလဲဒါတွေက port တွေပေါ့နော်အဲ့တော့သူဗီဒီယိုကြည့်မယ်ဆိုရင်တော့လေနော်ဒီမျိုးအရှင်းပြပါလေအရှင်းပြရင်နောက်ကြည့်ပေးပါအဲ့ဒီဒီမှာတို့ကြည့်အောင်နော်ဒီမှာ front of a computer case နော်တို့အခုပြောနေတဲ့ computer ကတော့ desktop computer ပေါ့နော်ဟာလား laptop တော့မဟုတ်ဘူးနော်ဒီထဲမှာခလုတ်လေးတချို့တွေ့လိုက်မယ် port တွေတချို့တွေ့လိုက်မယ်နော်အဲ့တော့သူကနာမည်လေးတွေကြည့်အောင်ဒါကပါလေဒီလိုလေးအဝိုင်းပြီးတော့ဒီလိုအမြင့်နော်ထုတ်ချောင်းလေးတစ်ခုနော်ဒါကတို့သိပါပဲဘာအတွက်လဲpower ပေါ့နော် power button ဟာလားအဲ computer ကိုဖွင့်တဲ့အခါကျရင်ဒီခလုတ်လေးနေတယ်နော်ပြီးလို့ရှိရင်ဒါကကနှစ်ချက်ပုံလေးနေဆိုတော့ဒီပေါက်ကဘာလို့ဘာလို့ယူဆလို့ရလဲ audio in နော် audio out နော်အဖန်အဝင် track အခုနောက်ပိုင်းက microphone နဲ့ speaker နဲ့ကိုဒီပေါက်ထဲမှာနော်သူတို့ထည့်ထားတယ်နော်အရင်တော့ဆိုလို့မဟုတ်ဘူးနော်အတန်ထွက်တာကတစ်ပေါက်အတန်ဝင်တာကတစ်ပေါက်နော်မိုက်ခရိုဖုန်းကတစ်ပေါက်စပီကာအတွက်ကတစ်ပေါက်ဆိုနှစ်ပေါက်နော်အားမျိုးဖြစ်နိုင်တယ်အခုကျတော့နှစ်ခုစလုံးကိုတစ်ပေါက်တင်နေလောက်ထားတယ်နောက်ဒီဟာကျတော့ဘာလဲဟိဒါမောက်စ်ဒီကီးဘော့ဒ်ဒီဒါမို့မမ်မရီစတစ်ဒီနော်ဒီတော့တခြားတွေပေါ့ဒီထဲမှာလာထိုးထည့်လို့ရတယ်နော်အဲ့ဒါကို USB port တို့ခေါ် USB ရဲ့ရှေ့ကပါလေ Universal Serial Bus တဲ့နော်အဲ့ဒီထဲမှာဘာတွေထုတ်ထည့်လို့ရလဲ mouse နဲ့သက်ဆိုင်တဲ့ USB keyboard printer digital camera စသဖြင့်နော်အဲ့ဒီလိုဒီပါနေတဲ့စင် computer နဲ့ချိတ်ဆက်လို့ရအောင်လို့လာထည့်ပေးလို့ရတယ်ပြီးရင်ဒါကတော့ CD တို့ DVD တို့နော်ထည့်ခြင်းလည်းစဉ်ဒီမှာခလုတ်လေးရှိရယ်ခလုတ်လေးနှိပ်လိုက်ရင်ဒီအပြားလေးကထွက်လာမယ်နော်အဲ့တော့ optical drive လို့ခေါ်တယ်ဒီမှာ optical disc drive နော် CD ပဲဖြစ်ဖြစ် DVD ပဲဖြစ်ဖြစ်နော်ပုံလေးရအောင်အဲ့တော့အရှိကဟာလေးအဲ့လားသိရင်မစိုးဘူးနော်ဟာလားတို့ဒါလည်းသိရမှာဖြစ်တယ် quiz မှာမေးခဲ့မယ်ဆိုရင်ပြင်နိုင်ရမယ်နော်အော်ဒီဒီမှာ back of a computer ဒါအနောက်ချမ်းပါလေဘာရှိသေးလဲ port လေးတွေရှိပြန်တယ်ဒီမှာကတော့များသောအားဖြင့် button ကတော့တိတ်မရှိတော့နော်နောက်မှာ clock ဆိုတာမရှိသလားပဲဒါမဲ့တခါလေး power button တော့ရှိတတ်တယ်နော်ဒီဒါမပြောတော့ပါဘူးချက်ကုန်ပါပြီနော်အော်ဒီဒီမှာအပေါက်လေးနှစ်ပေါက်လားသုံးပေါက်လားရှိနေပြီနော်ဒါအဝိုင်းလေးသူရဲ့ shape လေးတွေကွာပါတယ်ပုံစံလေးတွေအရွယ်လေးတွေကွာပါတယ်ဟမ်ဒီရင်သူ့ကိုဘာနဲ့ချိတ်ဆက်လဲဆိုတဲ့ဟာလေးအဘိဓာလေးကပါလဲ audio in audio out သတော့ကအရှိအဟာနဲ့နည်းနည်းဆင်နော်အတန်ဝင်ထွက်တဲ့အပိုင်းနော်နောက်တစ်ခုဒါကရော monitor port monitor port သိမနေရအောင်နော်ဒီကလည်း monitor port လေးဟာလား monitor ဆိုတာပါလဲ computer screen ကိုပြောတာ computer screen ကိုဒီကအပေါက်လေးထည့်ထည့်ပြီးတော့အကျိုးလေးချောင်းနဲ့ဆက်ပယ်ပြီးတော့နော်ရုပ်တွေကကျိုးရနေတဲ့အချင်းမော်နီတာရောက်သွားပေါ့ဟုတ်ပြီဒါကရောဘာနဲ့တူလဲဟဲ့အရှိအဟာနဲ့နည်းနည်းတူတာရှိရနော်ဒါနဲ့နည်းနည်းတူရနော်ဟာလာအဲ့ဒါကို USB Universal ပါလေ Serial Bus နော်အဲ့ဒီ port လေးဖြစ်ပါတယ်နော်ဒီမှာ၄ခုလေးပေးထားတယ်ဒါ keyboard နဲ့ mouse ထည့်တယ်ပြင်တာပါလေဟဲ့ဒါတော့အရင်ဖြစ်တော့ parallel ဟော parallel မဟုတ်တော့ serial port နော် serial port ဟာလေပြင်ဒီဘက်မှာအဝိုင်းလေးရှိကြတယ်ဒါလည်းနည်းနည်းခင်နောက်ကြပါပြီဒီက PS2 ဆိုရတယ်နော် keyboard အရင်ဖြစ်တော့ keyboard mouse တွေကနော် computer လည်းဆက်တဲ့ဟာကအလုံးလေးတွေစင်အောင်ပြင်ပြင်မယ်ခင်းအောင်လေးပြင်ပြင်မယ်နော်အခုနောက်ပိုင်းမှာတဲ့မအပြားလေးဖြစ်သွားတယ်နော်အပြားက USB ပေါ့နော်ပြင်တို့အပေါ်ကတခုလေးခြံခဲ့တယ်ဒါ network ကြိုးတွေပါတက်ဖို့အတွက်နော်
တော့ကျူရီတက်မယ်ဆိုရင်ဒီကနေတက်ဆင်ပြီးတော့ချိန်ဆက်ပါတယ် Ethernet port နော်မနက်ဝက်ပြင်အတွက်နော်ပြင်ထားပါလေဒါကတော့ဒီဒီဥစားလေးပါပဲတံပြားလေးပဲရှိမယ်နော်အပေါက်လေးပိတ်ထားတယ် expansion slot နော်ဒီတခြားသောကတ်တွေဒီကွန်ပျူတာထဲမှာ site ချင်တယ်ဆိုရင်ဒီထဲမှာလာ site လို့ရတယ်ဒါတော့ slot ဆိုတော့အပေါက်ပဲနော်အပေါက်ဆိုတာကကျောင်းကာထားတာပဲတခြားရွက်တွေပါတော့အကောင်ပလောင်လေးဝင်လို့မရအောင်လို့ကာထားတယ်ဟာလေနော်ဒီကာထားတဲ့တံပြားလေးဆွဲထုတ်ပြီးတော့ဒီအထက်မှာကတ်တွေ site လို့ရတယ်နော်ဟောပြီး power jew ကိုပဲထည့်ထည့်လဲဒီထည့်ထည့်လဲနော် power socket လို့ခေါ်တယ်ဟာလားအဲ့တော့အဲ့ဒါလေးသိအောင်လုပ်ပါနော်ဒီမှာ connecting cables တို့ကျိုးတွေဆက်ကြည့်အောင်ကွာဒီຢာလေးလေ့လာပြီးပါတယ်ခင်ဗျာနော်တို့ဘယ်နှခုတိပြီလဲဒါဟို audio in audio out နဲ့ဆိုင်နေဟာဒါကပါလေ monitor နဲ့ဆက်သွယ်ဖို့အတွက် USB ဒါ ethernet ဒါက PS2 ဒါက serial port ဒါ expansion slot ဒါ power နဲ့ဆိုင်နေတာနော် power socket အဲ့လားသိလို့ရှိရင်တို့လက်တွေ့ဆန်းကြည့်အောင်နော်ဒီမှာ3ခုပေးထားတယ်ဒါကပါလဲ desktop ဒါက laptop ဒါပါလဲ hey all in one နော်ဆိုတော့ desktop နဲ့နည်းနည်းတူရယ်ဒါမဲ့သူ့မှာဒီလိုအပေါင်းတသက်မလို့တော့နော်ဒါလည်းသူ့အနောက်မှာ monitor နဲ့ဒီတပါးလေးနော်ဆက်လေးကိုတွဲထားအော် desktop ကိုသွားလိုက်မယ်ဆိုရင်ဒီကျိုးလေးတက်ဆင်ကြည့်ရအောင်နော် okay ဘယ်လိုလုပ်ရမလဲဆိုတော့ဒီပြပြတာလေ click a keyboard ကျိုးကို click ပြီးရင်အပယ်ပေါက်နဲ့သွားပြီးထည့်မယ်ဆိုတော့အပေါက်ကို click နော်အဝိညာဉ်ကြားချက်တို့တော့ပေါက်ပြီးဆိုရင်အဝိုင်းလေတာလေးခဏဆောင်းလိုက်ရယ် okayဒီမှာကွန်ပျူတာရဲ့အနောက်ကအစိပ်ပိုင်းနေနော်ဒီမှာ printer တဲ့ဒါက mouse တဲ့ဒါက mobile device ဒါက keyboard တဲ့နော်အဲ့ဒီဟာတွေကရွယ်တွေတူရယ်နော်သူ့ကိုဘာလို့ခေါ်လဲ USB cable လို့ခေါ်တယ်ကွာကျိုးဆိုတာနော် USB cable လို့ခေါ်တယ်အဲ့ဒါကိုပမာထိုးထည့်မလဲကဲဘယ်ပေါက်တွေထိုးထည့်မထည့်လဲဒီထဲမှာ USB လိုက်ရှာရအောင် USB တွေ့လားUSB ရှိပါနော်ဟာလာဒီအမျိုးတွေ USB ဒီဘက်မှာလည်းရှိတယ်ဒီအမျိုးတွေ USB အတိကိန္ဒာဒီတင်ငရလေးကြည့်မယ်ဆိုလဲဒါ USB တင်ငရလေးနော်အဲ့တော့တို့ဘာလုပ်မလဲဒီအလေးချက်ကလေးဖြစ်ပြီးတော့sorry ဒီချက်ထိတာတဲ့ click ပြီးဆွဲရပါနော်အဲ့ပြန်လို့ရအောင် desktopโอเคဒီအားလေးကိုယူမယ် printer အာဒီမှာကြည့်လိုက်မယ်ဆိုဒီတူကဒီပုံလေးပြတာတော့လားဒီလိုအပေါက်တည်းထည့်ပါတဲ့ဒီအားဆိုဒီလိုအပေါက်တည်းထည့်ပါတဲ့နော်အာတူကလွယ်အောင်လုပ်ထားတယ်ကွာဒီအားဆိုဒီလိုအပေါက်ဆိုတော့လိုက်ကြည့်ပေါ့နော်ဒါလေးကို click ပြီးတော့ဒီလိုအပေါက်ဆိုတော့လိုက်ရှာလိုက်ပြန်ပါလဲအဲဒီလိုဟာမျိုးနော်အဲတော့ဒီဘာလုပ်မလဲဒီလေးခုလုံးကအတူပဲအောက်ဆုံးကရင်လုပ်လဲလုပ်လိုက်နော်နော်ဒါလေးဆွဲမယ်အားပြီဒီလိုလေးဖြစ်သွားမယ်နော်တစ်ချက် click လိုက်တယ်နော်ဆွဲလို့မရအားပြီဆွဲတော့ဆက် click တာပါကြောင့်လည်းမရတခြားရပါဘူးအခုတော့ click လို့ရပါတယ်ဒီနားမှာ highlight လေးဖြစ်သွားတယ်ဒီပေးလေးထည့်မယ်ဒီမှာထည့်မလားဒီမှာထည့်မလားနော်ဟာလာမှန်တဲ့နေရာ click လိုက်အဲ့ဒါကျိုးတက်သားကလေးဖြစ်သွားတယ်။အရင်နောက်ခု click မယ်။ဟာဒီလကုနာလိုပဲနော်။တခြားရောက်ပါတယ်။အဲ့တော့ဘယ်လိုကြောင့်လဲမသိနော်။ခဏလေး
ဝိုင်းရနေတယ်ဟောဒီအခုကြတော့လည်းရနေပြန်ရောဟောဒီအဲ့ဒါကိုပမာထုတ်ထက်မယ်ဒီက၄ပေါက်တရားတစ်ခုနော်ဟောလာဒီအားရတော့ဖြစ်နိုင်မှုနော်အဲ့တော့တစ်ခုရပါပြီဟာပြီနော်နောက်တစ်ခုရပါပြီအဲ့ဒါကပါလဲမိုက်ခရိုဖုန်းလေနော်အဲ့ဒီမိုက်ခရိုဖုန်းအပေါက်လေးကလေအလုံးလေးနော်ဒီမှာအလုံးနေအများကြီးရှိတယ်အဲ့တော့တို့မမအောင်လို့စဉ်းစားရပါမယ်နော်မိုက်ခရိုဖုန်းကဘာရောင်လဲဆိုရင်ဒီပန်းရောင်လေးနော်အပန်းရောင်တစ်ခါလေးကျရင်ညီရောင်ပါနော်အဲ့ဒီထုတ်တဲ့ရတဲ့မိုက်ခရိုဖုန်းနော်ဒါကပါလဲစပီကာဟက်ဒ်ဖုန်းဒီကောင်ကျတော့အစိမ်းရောင်နော်အဲ့တော့အစင်းအောင်အပေါက်အဝိုင်းနဲ့တက်ပြီနော်ရှင်းပါဒါက network ကြိုလေး ethernet ဒါ click ပြီးတော့ဒီမှာရှိတယ် ethernet နော်အဲ့ဒါ power ကြိုဖြစ်ပါတယ်ဒါတစ်ချက်နေနဲ့ power ပြန်လာပါလေဒီတက်ပုံကတော့ပေါ်ဆုံးပါဒါပါလေ monitor ကိုသွားလိုက်ဟာလာကြိုလေးဖြစ်တယ် monitor ကပြန်လာရှိမယ်အကြလေးပဲဖြစ်လို့နော်အဲအဲ့လိုလေးတက်ပြီနော် all in one ကိုလည်းလုပ်ကြည့်အောင် all in one ဟာရမှာမှန်သွားပြီနော် okay ဒီဒါပါရှိလဲဒီ USB ကျိုးသုံးခုရှိမယ်ဒါ speaker ကျိုးရှိမယ် power ကျိုးရယ် ethernet network ကျိုးရယ်အော်ဒီပေါ်ကျူရတည်တဲ့ထက်နော်ဒီချက်ခရစ်မယ်ဒီချက်ချက်ခရစ်မယ်ဒါအင်တာနက်ဒီချက်ခရစ်မယ်နော်ဝတ်ကျူရဒါအားဒါပြီးရင်စပီကာဟက်ဖုန်းချက်ခရစ်မယ်โอเคဒါကစပီကာဟက်ဖုန်းနော်ဒီပုံလေးကြည့်ပြီးတော့နှစ်ချက်လုံးလေးပုံလေးဟုတ်ပြီဒါကြတော့ဒီမှာ USB အပေါက်ကဒီတင်တာလေးရှိရဲ့အဲဒီသုံးခုတည်းကြိုက်တာထည့်လိုက်နော်ကြိုက်တာထည့်လိုက်အဲအားကပြီးသွားပြီနော် all in one လည်းအဆင်ပြေသွားပြီ laptop okay laptop ကျိုးကတော့နှစ်ဖက်ပြတာနော်အဲဒီဒါကပုံမှန်တက်မလဲဒီမှာတစ်ပေါက်ရှိမယ်ဒါကဒီဘက်မှာမရှိတော့ USB ကဒီဘက်မှာပြီးတော့ဒါ headphone နော် headphone ကလက်ချက်ပုံလိုမျိုးပြထားတာလေနော်ပြီးတော့ ethernet တော့ power adapter အမရှိမယ်ဒီထက်မှာနော်အဲအဲ့လိုမျိုးလေးလိုက်ပြီးတော့တက်ပေးလို့ရရမယ်ဆိုနော်အရင်ဒီပုံထဲမှာလုတ်တက်ရင်အပြင်မှာလည်းလုတ်တက်ဖို့နှိစက်လာတယ်နော် Okay peripheral you can use with your computer နဲ့တွဲလုံးတဲ့အပိုင်းရှိမယ် printer ရှိမယ်နော် printer မှာတော့မျိုးကွဲလေးတွေ inkjet laser photo printer စသဖြင့်နော် all in one printer ဆိုလည်းရှိကြတယ်ဆောစောတော့ all in one computer တမျိုးနော်all in one printer တမျိုးပါပြီးရင် scanner နော် scanner တပုံတွေပါလေစာရွက်ထဲမှာရှိတဲ့ပုံတွေစာအုပ်ထဲမှာရှိတဲ့ပုံတွေစာသားတွေကွန်ပျူတာနဲ့ဖြည့်ခြင်း scanner နဲ့ထည့်လို့ရတယ် speaker အတိပါတယ်အတန်ထွက်တဲ့ပိုင်း headphone နော် microphone ဒါအတန်ကကိုပြောလိုက်တဲ့အတန်ကကွန်ပျူတာထဲဝင်သွားအောင်လို့နော်အတန်ထားတဲ့ပိုင်းမှာ microphone နော် web cameraGame controller, digital camera, mobile phone, MP3 player, tablet, computer. စာဖြင့်အားတွေက internet ထဲမှာရှာခိုင်းမယ်ဆိုရင်ကိုယ်ရှာနိုင်မှာနော်။ဟ
โอเคดูคณะนี้น้าอะไรอ่ะอ๋อ7นาทีเนี่ย7นาที24อ่ะล่ะแล้วดู5นาทีแล้วน้ามั้ย7นาทีคว้ามาดูเปลี่ยนตัวอ่ะเนาะ7นาทีคว้ามาตัวอ่ะโอเคดูคุณน้าบาบิตัวนี้เลยคอมพิวเตอร์ใส่ไปในที่ตัวนี้คอมพิวเตอร์เนี่ยบัตตันสเตพอร์ตดิเนาะที่ตัวนี้พี่รอบาสิดิเลยเพอริเฟอรัลส์คอมพิวเตอร์เนี่ยตรวจเสร็จแล้วใส่เสร็จปีตรงละใส่ไปนี่เนาะบาสิเลยพรินเตอร์ชื่อเลยสแกนเนอร์ชื่อเลยสปีกเกอร์เฮดโฟนเนาะไมโครโฟนเว็บแคมเรอะอะไรโกสติเกลุชาชาคายเนี่ยส่วนบาลุมเลยคอมพิวเตอร์เว็บกล้องเราเลยชาเลยเนาะเว็บกล้องเราจีเป็นไม่ชาเนี่ยไม่ใช่มาคอมพิวเตอร์ช่วยอาบัดเทปดิอ่ะส่วนคอมพิวเตอร์เนี่ยตัวตรงเนี่ยหายไปเนาะเว็บกล้องเราหรือคอมพิวเตอร์มาหุบไปเนี่ยมันต้องจะใช้อะไรเป็นไงเนาะอ่ะพี่ชาเราชาคันเลยมั้ยเนาะชาพี่แล้วเต็มไปว่าส่วนเต็มไปนะโอเคไอ้รอดูเสร็จตัวอย่างเนาะ understanding operating system ตัวอะไรตัวอย่างตัวกูคิดลุงไงเนาะคอมพิวเตอร์เนี่ยตะเกลุที่ตื่นมุอายไม่ရှိแค่เองเรามาบาเนี่ยที่ตื่นมุอายရှိเลยโฟนเนี่ยที่ตื่นอายရှိเนาะโฟนก็บาเนี่ยตัวเซนเลยโฟนเนี่ยดีคอมพิวเตอร์เนี่ยตัวนี้สินะฟอนเนี่ยคอมพิวเตอร์เนี่ยตัวสินนะล่ะฟอนนี่คือตัวคอมพิวเตอร์ต้องมีตัวไปถ่วนเนี่ยเลยပြောอ่ะมะล่ะไม่ได้ป่ะเนาะเออดูอกูซะซ้อตรงอ่ะฮาร์ดแวร์ဆိုတာပါလဲซอฟต์แวร์ဆိုတာပါလဲတို့ဒီလာခဲ့เนาะคอมพิวเตอร์ရဲ့အဓိကအစိတ်ပိုင်းတစ်ခုเนาะလူမှာကိုယ်ခန္ဓာရှိတယ်လို့ဒီနေရာချင်းအသက်ဆိုလည်းရှိတယ်เนาะဟာလာဒီနှစ်ပိုင်းရှိမှာလူမှာကင်တွယ်တိကျလို့ရတဲ့အပိုင်းရှိတယ်လို့เนาะလူရဲ့စဉ်းစားနေတဲ့အရာတွေเนาะအုံနောက်ထဲမှာနောက်ရှိနေတဲ့အရာတွေအဲ့ဒီကြောက်ကင်လို့မရဘူးเนาะဟာလာအတနည်းအားဖြင့်ပြောမယ်ဆိုရင် software လို့ပြောမှာပေါ့เนาะကွန်ပျူတာရဲ့ဝါရကိုရှင်းသားပြီးတော့သုံးမယ်ဆိုရင်ဟာကဲ software လို့ပြောလိုက်လို့ရှိရင် software ထဲကအရေးကြီးဆုံးတစ်ခုเนาะ operating system software เนาะဆိုရတာလေးရှိပါတယ်เนาะ operating system က the most important software that runs on a computer ကွန်ပျူတာထဲမှာရှိတဲ့နော်ကွန်ပျူတာထဲမှာလှုပ်ရှားနေတဲ့ software တွေထဲမှာအရေးကြီးဆုံး software ကပါလဲ operating system လို့ခေါ်တယ်။ Okay သူနော်သူလူငယ်တွေပို့ပြီးနားလည်လို့အောင်လို့နော် Apple phone သုံးတဲ့လူရှိလားသူဒီထဲမှာ Apple ကထုတ်လုပ်တဲ့ iPhone ပေါ့ကွာနော် iPhone သုံးတဲ့လူရှိလားကျားတော့တုံးရှင်တယ်ကွာဒါပေမဲ့ဈေးကြီးတော့မဝင်နိုင်ဘူးနော်အဲတော့ဆရာအခုတုံးနေတာကတော့ Android phone လို့ခေါ်အောင်ပါပေါ့နော် Apple ရဲ့စနစ်ကိုမတုံးထားဘူး Android ဆိုတဲ့စနစ်ကိုတုံးထားတယ်ဆရာတုံးတဲ့ phone ကတော့ Redmi ပေါ့နော် Redmi Note 7ဆိုနည်းနည်းတော့ဟောင်းပါလေဘာဖြစ်ဖြစ်အလုပ်တော့ကောင်းလို့ရှိတယ်နော်ဟုတ်ပြီဒီဖုန်းထဲမှာသူကြည့်လိုက်မယ်ဆိုရင်သူ့ကိုဖုန်းကိုလက်ပတ်ဖို့အတွက်အသုံးပြုနိုင်ဖို့အတွက်အထဲမှာ software ထည့်ထားတယ်နော်ဖုန်းပဲရှိပြီးတော့နော် hardware ပေါ့နော်ကင်တွယ်တဲ့လိုရတဲ့ electronic အစိတ်ပိုင်းတွေ screen တွေစသဖြင့်အဲ့ဒါတွေအားလုံးရှိနေပြီဆိုရင်အထဲမှာ software မရှိရင်ဒီဖုန်းကပေါင်းလို့မရနော်ဘာဖြစ်လို့လဲ hardware နဲ့ software နှစ်ခုလုံးပါမှာအလုပ်လုပ်လို့ရအတူလိုပေါ့နော်သူရဲ့ကိုယ်ခန္ဓာရေးရှိနေပြီမဲ့အသက်မရှိဘူးဆိုရင်တုံးလို့မရဘူးနော်
ကိုယ်ကိုယ်ကိုခန္ဓာအထက်မှာအသက်ရှိနေတယ်အသက်နဲ့နော်ခန္ဓာနဲ့တွဲမှာအလုပ်လုပ်လို့ရတယ်လို့နော်ဒီဖုန်းထဲမှာလည်း operating system ဆိုတဲ့ဟာကအရေးကြီးတယ်နော်ဟာလာ android ပေါ့နော်ဖုန်းမှာတော့ android ဆိုတဲ့ operating system ကိုသုံးတယ်ဟုတ်ပြီကွန်ပျူတာမှာကြတော့နော်သူအခုသုံးနေတဲ့ကွန်ပျူတာက windows ဆိုတဲ့ operating system ကိုသုံးတယ်နော်ဒီနေရာချင်းပြောမယ်ရှင် microsoft windows ပေါ့နော်ဒါတို့မြန်မာနိုင်ငံမှာအသုံးများတဲ့ဟာဖြစ်တယ်။နော် PC ကွန်ပျူတာတွေမှာဒီဟာကိုသုံးပါတယ်။သို့သော် PC နဲ့ Mac ဆိုတဲ့မျိုးရှိတယ်။ဆိုတော့အဓိကမျိုးနော်။ရှိတယ်ဆိုတော့ပြောခဲ့တယ်။အဲ Mac Apple ကွန်ပျူတာတွေကြတော့သူက Mac OS ဆိုတဲ့တသက်ရှိတယ်။နော်သူ့နာမည်နဲ့သူနာမည်အတိအကျတသက်ရှိသေးတယ်နော်။အာဒီနာမည်ရလည်းဆရာစိတ်သုံးနေကြမဟုတ်တော့ဘူးရင်တော့သုံးမှုရယ်ဆရာဟို second hand နော် Mac ဟိုဆိုတခါရောက်ဘူးရယ်အဲ့တော့သုံးမှုရယ်အခုကအဲ့ computer ပြတ်သွားတယ်နော်အဲ့တော့အဲ့တော့က Mac OS ဆိုနာမည်တွေကပါလဲ Snow Leopard တို့နော်အဲ့အမျိုးတွေ Mountain Lion တို့တို့နာမည်တွေမျိုးလိုက်ပေးတာနော်အပြီးတော့ Linux ဆိုရဲရလဲရှိတယ်။ Linux ကတော့ desktop တွေမှာသိပ်မသုံးဘူး laptop တွေမှာသိပ်မသုံးဘူး server တွေမှာပို့သုံးတယ်နော် server တွေမှာပို့သုံးတယ်။အဲ့တော့သူ Android ကိုပြန်ပြီးတော့ပြောရမယ်ဆိုရင် phone မှာ Android မပါလို့ရှိရင်တခြားဘာမှထည့်လို့မရဘူးနော်။ phone မှာ messenger ထည့်ရှင်သလား phone ရှိရယ် messenger တန်းထည့်မယ်ဆိုထည့်လို့မရဘူး။သူ့မှာပါရှိရတယ်လေခုန Android ဆိုရဲ operating system ရှိထားတယ်เนาะအဲ့ဒါကြောင့်ပဲဒီမှာသူကပြောရတာလေ the most important software ဆိုရဲဒီမှာပြောထားတယ်เนาะအဲ့တော့ဒီ Android တို့လို Microsoft Windows တို့လို့အဲ့ဒီ operating system ကဘာလုပ်ပေးသလဲသူက computer တစ်ခုလုံးကိုသူထိန်းချုပ်ထားတယ်เนาะဟာလာ manage လုပ်ထားတယ်စီမံပေးတယ် memory ဘိုင်းလား process ဘိုင်းလား memory ဆိုတာမှတ်ဉာဏ်နေနော် process ဆိုတာကွန်ပျူတာရဲ့လှုပ်ဆောင်ချက်တွေအဲ့ဒါတွေကိုဒေဟာက manage လုပ်ပေးတယ်ထိန်းချုပ်ပေးတယ်ဒီ operating system ကထိန်းချုပ်ပေးတယ်နော်အဲ့ပြီးသွားလို့ရှင်သူ့ပေါ်မှာသူတခြား software တွေပြန်ထည့်လို့ရတယ်ဥပမာ microsoft word ကိုထည့်မလားထည့်လို့ရနော်ဒီ operating system မရှိဘဲနဲ့ microsoft word ကိုထည့်လို့မရနော်ပြီးလို့ရှိရင်ဘာလုပ်ပြီးလဲကွန်ပျူတာကသူ့ဘာသူသူလှုပ်ဆောင်တဲ့ဟာကသူ့ဘာသူလုပ်နေတယ်သူကွန်ပျူတာနဲ့လူနဲ့ကတရားနဲ့တရားကိုယ်စကားသူမသိသူ့စကားကိုမသိအဲ့လိုဖြစ်နေနော်ဟာလား machine language ဆိုတာရှိတယ်သူကွန်ပျူတာဆက်ဖြစ်တယ်အဲ့တော့လူရဲ့စကားကဒီနားမလဲနော်ဟာလာလူကလည်းဆက်ရဲ့စကားနားမလဲအဲ့တော့လူနဲ့ဆက်နဲ့ဘယ်လိုလုပ်လို့မလဲဒီကြားခံလေးမှာဒီ operating system ရှိလို့နော်သူကြားနဲ့တောက်အလုပ်ခိုင်းလို့ရတယ်နော်အဲ့တော့ without an operating system a computer is useless ဆိုတော့ operating system မရှိရင်တော့ကွန်ပျူတာကဘာမှအသုံးဝင်မှာမဟုတ်ဘူးနော်အော်အရှင်ပြမယ်ဆိုရင်ဒီဗီဒီယိုလေးကိုပေါ့ကြည့်လိုက်ပါခုနတို့ပြောရတဲ့ဟာတွေပါလေနော်အဲ့တော့ type of operating system ဒီမှာသုံးမျိုးပြောထားတယ်ကွန်ပျူတာနဲ့ပတ်သက်လာလို့ရှိရင်သုံးမျိုးမကတော့ရှိပါနော်ဒီမှာ Microsoft Windows တို့အခုသုံးနေတဲ့ဟာတွေ Windows 10ဆိုရင်ဒါက Microsoft Windows ကိုထဲကတစ်မျိုးဖြစ်တယ် Windows 8တို့အခုဆိုရင် Windows 11ပေါ်နေပြီနော်ဆရာတော့မသုံးဘူးWindows 7တော့ကြာပါပြီနော်။အဲ့ဒီအမျိုးမျိုးရှိတယ်လို့ခုနကဆရာပြောတဲ့ Snow Leopard တို့ Mountain Lion တို့အခုဆိုရင် Monterey လမ်းတို့နော်။ဆိုတာလေးရှိတယ်ပြီးရင် Linux ဆိုတာရှိတယ်ဖုန်းတွေမှာ Android နော် Android တော့မှာသူတို့နာမည်လေးတွေမျိုးမျိုးပေးထားတယ်နော်။ဟိုအစားဆရာရဲ့နာမည်လေးနော်။အဲ့ဒါ Android Operating System ကိုအစားအစာရဲ့နာမည်လိုက်ပေးတာနော်ဟုတ်ပြီသူ
မင်းဆရာကြီးအောင်ပါစာစာတွေလေနော် Android operating system ကိုပါစာစာရဲ့နာမည်ပေးတာလေဒါပေမဲ့နောက်ပိုင်းတော့အစားအစာမဟုတ်တော့ခြင်းပါပဲเนาะဒါပေမဲ့ဟိုချိန်ကြီးရတော့အစားအစာရဲ့နာမည်ပဲဒီမှာ Kit Kat တို့လို Jelly Bean เนาะ Cupcake Donut အလား Froyo စာပြင် Gingerbread တဲ့ version เนาะအလားအဲ့တော့အစားအစာရဲ့နာမည်ဒီထား Android version 90เนาะ10ကြတော့ Android 10 Android 11ဒါကြောင့်အစားအစာနာမည်မဟုတ်တော့ဘူးဟုတ်ပြီပါပြီနည်းနည်းအတူချတာလို့ပြောပြတာပါနော်ဟုတ်ပြီ operating system တွေကိုမှတို့ဘာတွေလုပ်လို့ရသေးလဲဆိုရင် graphical user interface နော်အရင်ခေတ်တုန်းကနည်းနည်းရှားသွားပြီနော်ရှေ့ခေတ်တုန်းက operating system တွေကဘယ်လိုဖြစ်လဲဆိုရင်တို့ဒီလိုအယုတ်ပုံမျိုးတွေနဲ့မဟုတ်နော်အယုတ်ပုံမျိုးတွေနဲ့မဟုတ်ဒီလိုရှားခုကျင်းမှာပြတယ်လို့နော်ဟာလာတခုလုတ်ချင်ဘာလုပ်မလဲစာတွေပဲပေါ်တယ်မောက်စ်လည်းမရှိဘူးရင်ဖြစ်တော့ခွန်ပြီးတော့နော်နည်းနည်းတော့ကြာသွားပြီပေါ့ဟာတခုခိုင်းချင်ဥမာတခုဖွင့်ချင် open လို့ဆိုအဲ့လေရိုက်ထည့်ပေးရနော်ဥမာအချိန်ကိုသိချင် time လို့ရိုက်ထည့်ပြီးရင် enter နေလိုက်အခုအချိန်ကဘာလဲ 10:45 စာပြင်အဲ့လိုမျိုးပြပြီးနော်အဲ့ချိန်ပြောင်းနေတယ်မှာပြောင်းလို့ရတယ် new time ကိုရိုက်ထည့်ပေးလိုက်အခုဘာမရရင်တော့ဒီတိုင်းပဲဟောပါ daily ချင်း date လို့ရိုက်ထည့်ရတယ် monday 9လပိုင်းနေ့2022အစဖြင့်เนาะအဲ့လိုမျိုးကြီးအရင်ခေတ်တုန်းကဟာရရလို့မျိုးเนาะဒါပေမဲ့နောက်ပိုင်းလူတွေကဘာဖြစ်လဲဤပညာရဲ့တွေ့တက်လာတဲ့အခါကျတော့ဟာလာသူအချိန်သိချင်ဒီမှာပြလာပေးတယ် mouse နဲ့ဒီမှာ left click လိုက်လို့ရတယ်ဟုတ်လားအဲပြက်ကြိမ်လေးကြည့်လို့ရတယ်အချိန်ကြည့်လို့ရတာဆက်ပြီးဆက်လာအများကြီးกว่าပါနော်အဲအဲ့တော့ကို graphical user interface လို့ခေါ်တယ်သူကအပြင် GUI ပေါ့နော်အဲ့ကိုသူဘယ်လို pronounce လဲ GUI တဲ့နော် GUI GUI ပါ GUI GUI သူ့မှာဘာရှိလာလဲ icon ဆေးရှိလာတယ် icon ဆိုတာဘာလဲအဲဒီလိုမျိုးဟာလေးဒီ icon ဆိုခေါ်တယ်เนาะရုပ်ပုံလေးနဲ့တစ်ခုခုပုံဆောင်ထားတယ်ဆိုရင် icon လို့ခေါ်တယ်ပြီးတော့ဘာရှိသေးလဲ button ဆိုခလုတ်လေးတွေเนาะဟာလာဒီဟာလေးနှိပ်လိုက်မယ်ဆိုရင်ဒီ menu ဒီ microsoft word ကြီးရအောင်เนาะဟာပြီဒီဟာတစ်ခုချင်း button တွေလို့ခေါ်တယ်เนาะmenu ကြတော့ဒါပေါ့ဒါပေမဲ့ဒီမှာ menu ကတော့တိတ်မို့စားအောင်เนาะဒါ tab တွေပဲပြောရမယ်ပါကနေတော့ menu နဲ့ပို့တူရဲ့ဟုတ်လားเนาะဒီလိုမျိုးရွေးစာတွေเนาะတန်းစီပြီးပြထားတာကို menu လို့ခေါ်တယ်ဟုတ်ကဲ့အဲ graphical user interface မှာအားရပါပါတယ်เนาะ icon စီ button စီ menu လေးဟာအဲ့ဒီအခုသုံးနေတဲ့ဟာတွေက Microsoft Windows ဖြစ်ပါတယ်။နောက်အခုနောက်ဒီဟာရေးတော့ကတော့ Windows 10ကနောက်ဆုံးပါเนาะ။ဟာလာဒါပေမဲ့အခုရှားလို့သိတလားက Windows 11ပေါ်နေပြီ။ Windows 10ကဘယ်တော့ပေါ်လာလဲ2015တော့เนาะ။ Windows 8ကတော့ဘယ်တော့လဲ2012တော့က။နောက် Windows 7 2009စသဖြင့်เนาะ။โอเค macOS ตัวจ้ะเนาะဒီမှာ2018လောက် Mojo ခလာဟာလာပြင် High Server စာပြင်လာပြီเนาะကျွန်တော်ဆရာပြောခဲ့ရအောင်မမပါတော့ဒီမှာเนาะ Snow Leopard တို့ပါမပါတော့ဒါဟောင်းပါလीเนาะโอเค Linux เนาะအတန်ထွက်ဒီမှာပြလာတယ် Linuxအဲ့ဒီ Linux ရဲ့သူကြားချက်ကတော့ open source ဖြစ်တယ် open source ကတို့ free internet နဲ့ download လုပ်ပြီးတော့ယူသုံးလို့ရတယ်ပတ်စံပေးကြမှာခုနနော်ဒီ Microsoft Windows ဆိုရင်တော့ပတ်စံပေးပြီးမှသုံးရတယ်နော်ဒါပေမဲ့သူများတွေခိုးကူးခွေတွေ
တော့ဝယ်ပြီးသုံးတာတော့ရှိတာပေါ့ဒါပေမဲ့အဲ့ဒါကတော့တရားမဝင်ဘူးသိပြီးတော့လုံခြုံစိတ်ဆမှုမရှိဘူးနော်အားရရှိတယ်မက်ကိုယ်ရဲ့ဆိုလိုက်တိုင်းပဲသူ့ရဲ့ကွန်ပျူတာနဲ့အတူသူကအဲ့ software လေးထည့်ပေးတယ်အဲ့တိတ်တွေကသူက free မရဘူးလို့ပြောလို့ရတယ်နော်ဒါပေမဲ့ဒီ Linux ဆိုတဲ့ OS ကတော့ open source နော် open source ဆိုတော့ free download လုပ်ယူလို့ရတယ်သူ code computer code တွေရေးတတ်မယ်ဆိုရင်ထပ်ဖြည့်ဆွဲလည်းရတယ်နော်ထပ်ဖြည့်ဆွဲပြီးတော့ကိုယ်ကြိုက်သလိုအဆင်ပြေလို့လို့ live လုပ်ပြီးလို့ရတယ်နော်အဲ့ဒီသူ computer အပြင်ဟို mobile device ဆိုတော့ phone တို့ဘာတို့မှာဘာတွေသုံးကြလဲApple iOS ရှိတယ်သူသုံးနေတဲ့ဖုန်းမှာဆိုရင် Android နော် Google ကနေထုတ်တယ် Android ဆိုရလေးရှိပါတယ်ဟာလာအဲ့လိုသိရင်တော့မဆိုးဘူးနော်အချိန်နည်းနည်းကျန်သေးတယ်သူဆက်သွားကြည့်အောင် Understanding application ဟာဒီကုနာ software တစ်မျိုးတို့ပြောခဲ့တယ်နော်ဆိုမှသူပြောခဲ့ပြီးသားပြီးကုနာကပြောခဲ့တဲ့ဟာပါလဲ operatingsystem ဆိုတဲ့ဟာနော်အခု application ဆိုတဲ့ software ပြောအောင် application ဆိုတဲ့ software ကဘာလဲဆိုတော့က operating system အပေါ်မှာတို့ထပ်ပြီးတော့ထည့်တဲ့ဟာမျိုးနော်ထပ်ပြီးထည့်တဲ့ဟာမျိုးနော်အဲ့တော့ application လို့ခေါ်တဲ့ဟာကိုတို့ဘာလို့လဲခေါ်လို့ရလဲ program လို့လဲခေါ်လို့ရတယ်အခုနောက်ပိုင်း app လို့လဲခေါ်တယ်နော်application လို့လည်းခေါ်တယ်။ဒီနေရာပြင်သူကဘာလို့ဆိုလဲ A software တဲ့နော် A type of software that allows you to perform specific task နော်သူက software မျိုးစားတစ်မျိုးဖြစ်တယ်။သူအလုပ်တစ်ခုခုအတိအကျကိုလှုပ်ဆောင်မှုအတွက်နော်သူကလှုပ်ဆောင်ခွင့်ပေးတယ်နော်ဟာလာအဲ့တော့တခြားအရာတော့မပြောတော့ပါဘူး desktop application desktop ဆိုတာ desktop computer ကိုပြောတာပေါ့နော် word processor ဒါ microsoft word လို့မျိုးသူစာစီစာရိုက်အတွက်သုံးနေဟာ web browser microsoft word ကိုရင်ပြပြရအောင်နော် microsoft word ကိုသုံးချင်တယ်ဆိုရင်တို့ဘာလို့ဆိုလဲဒီမှာ word လို့ရိုက်ထည့်လိုက်ရတယ်သူသုံးနေတဲ့ version က2013အားလေး click like ဆံမျိုးလေးရအောင်နော်။အပြီးဒါက Word 2013ဖြစ်တယ်။ဒါကိုတနည်းအားဖြင့်ပြောမယ်ဆိုရင် Word Processor လို့ခေါ်တယ်နော်။ဒီနောက်တစ်ခုကြည့်အောင်။နောက်တစ်ခုက Web Browser ။ Web Browser ဘယ်လိုမျိုးဟာလဲ။စာကုသုံးနေတဲ့ဟာကဒီကွန်ပျူတာထဲမှာသုံးမျိုးဆရာထည့်သုံးတာလေအဓိကသုံးမျိုးသုံးတာနော်။ဥပမာ Firefox နော် Firefox ဆိုရဲလေးရိုက်ထည့်ပြီးတော့ဒါလေး click လိုက်ရင် Firefox ဆိုရဲ web browser ရအောင်ဒါက internet တွေပါရင်သုံးဖို့အတွက်နော်ဥမာတို့ပြောသွားမယ် gmail ကိုသွားချင်တယ်ဆိုတော့ mail.google.com ဆိုရနော်ရိုက်ထည့်ပြီး enter နေလိုက်တယ်အဲဒါ internet ရှိဖို့တော့လိုအပ်တယ်နော်အဲဆိုရင်အခုအလုပ်လုပ်နေတယ်နည်းနည်းဆောင်အောင်ပဲအဲ့ဒီ Gmail ကိုသူဖွင့်နေပြီ။အဲ့ဒီနောက်တစ်ခုတော့နော် meet.google.com ဈေးဘာအတွက်လဲသူ Google Meet အတွက်ပေါ့နော်ဟာလား။အဲ့ဒီမှာခုတ်လေးရိုက်ထည့်လိုက်ရတယ်ဒါမှမဟုတ်ဒီနောက်မှာနော်မြင်ဆောင်လေးတစ်ခုရိုက်ထည့်ပြီးတော့ခုတ်နံပါတ်လေးထည့်လိုက်ရအောင်နော်ဆရာကြီးခုတ်တွေကတော့ email ထဲမှာပို့ထားရစ်တယ်နော်အီးမေးလ်ရမကြည့်တော့ပါနော်တခြား confidential ဟာလားဖိုင်တွေပါလာမလားဆိုရနော်မကြည့်တော့ပါနော်အဝက်ဘရောဇာ media player တို့အသံတွေနော်သချင်းတွေဖွင့်လာအောင်ခြင်းနဲ့ဗီဒီယိုတွေဖွင့်ကြည့်ခြင်းနဲ့ဆိုရင်အဲ့ဒါဖွင့်တဲ့ software ကို media player လို့ခေါ်နော်ဟိုမှာ window media player တခုလောက်ဖွင့်ကြည့်အောင် windows mediaplayer နော်ဒီမှာပေါ်လာပြီအဆုံးထိမြိုက်တော့ဒါလေးပဲ click လိုက်မယ်ဟာပြီအဲ့တော့ဆိုရင်တို့ဒီမှာဘာလုပ်လို့ရလဲကိုယ့်ရဲ့ဗီဒီယိုကွန်ပျူတာထဲမှာရှိတဲ့ဗီဒီယိုဖိုင်စီ
ဒါမှမဟုတ် MP3 files တွေတို့ဖွင့်ကြည့်လို့ရအောင်เนาะအဲ့ဒါပြင်ရုပ်တွေဖြည့်ချင်လဲရတယ်အခုမြင်နေရတဲ့ဟာတွေကရုပ်တွေเนาะဟာလာကဲနောက်တစ်ခုဘာရှိသေးလဲ mobile app ဒါ mobile app ကတော့ phone တို့ tablet တို့လည်းဆိုင်တဲ့ app တွေเนาะ gmail ဆိုတဲ့ app ရှိနိုင်တယ် instagram duolingo duolingo ကြောက်ဘူးလားเนาะ duolingo ကဘာအတွက်လဲဆိုရင်တို့ language ရှင်းလေ့လာဖို့အတွက်เนาะအလာဥမာဂျပန်စာလေ့လာခြင်းနဲ့ကိုရီးယားသွားခြင်းနဲ့ကိုရီးယားစာလေ့လာခြင်းနဲ့ဆိုရင်သူဖုန်းမှာ Duolingo ကိုရှင်းရတယ်။အဲ့ဒါ free ပဲနော်။ free ဖြစ်တယ်အဲ့ဒါကိုသူနော်ဖုန်းထဲ download လုပ်ပြီးလေ့လာလို့ရတယ်။ Android အတွက်လည်းရှိတယ် iOS အတွက်လည်းရှိတယ်။အဲ့ဒီသူ app တွေ install လုပ်ဘူးရထင်ပါပဲနော်။ install လုပ်ဘူးလားဖုန်းမှာ app တွေအင်စတောလာမလောက်ဖြစ်သေးဘူးအိုကေဒီမှာ app တွေ install ဘယ်လိုလုပ်ရမလဲတော့သူ Google Play ပေါ့ကွာနော် mobile မှာဆိုရင်တော့ Google Play မှာသွားတယ်နော်သူဟို computer မှာကြတော့ app တွေကတချို့ app တွေကို internet နဲ့ရှာလိုက်ရတယ်နော်အဲ့တော့ app တွေကတခုနော်ဆရာထပ်ပြီးတော့ပြပေးမယ်ဘယ်လို install လုပ်ကြလဲဆိုတဲ့ဟာလေးနော်မြန်မာ typing app လေးဟိုတနေ့ကပြပြီးလာမိဒါပေမဲ့အခုဒီသင်ခန်းစာကလည်း app ကို install လုပ်တယ်ဆိုတော့ငါဘယ်လိုလုပ်ရသလဲဆိုတာထပ်ပြီးပြပြလိုက်မယ်เนาะအဲ့တော့ရှိထားတဲ့ဟာကိုအရင်ဖယ်လိုက်ရအောင်ရှိထားတဲ့ဟာတွေကိုအရင်ဖယ်မယ်ဒီ quizzo typing ဆိုတာလေးကိုတစ်ချက်ဖယ်ပြလိုက်အောင်ပြင် app လေးထည့်မယ်ဒီထက်မှာ W ဆိုတော့အောက်နားမှာရှိမယ်ထင်ပါတယ်เนาะဆိုတော့ ABC နဲ့စီထားတယ်ဒါပေမဲ့အခုလောလောဆယ် loading ဆိုတော့နည်းနည်းစောင့်အောင်မယ်เนาะ loading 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 ကြီးပဲဟုတ်ပြီအောက်သွားလို့ရပြီအောက်ကဟာတွေက loading ဖြစ်နေတယ် W ဆိုတော့ quizzo WHIZZO ဒီမှာเนาะအဲ့ဒါလေးအရင်ဖယ်လိုက်အောင်เนาะဒါကတော့အော်ကိုကသိမလုတ်တက်တဲ့ရင်လိုက်တော့မဖယ်နဲ့ပေါ့နော်။ဘာဖြစ်လို့လဲအရေးကြီးတဲ့အရာတွေသဖယ်မိလို့ရှင်ဒုက္ခရောက်နိုင်တယ်နော်။ဟာလာတို့သုံးစရာမရှိတော့ဖြစ်နိုင်တယ်နော်။အခုကတော့ဆရာအစ်စ် install လုပ်ပြမှာမလို့နော်အရင်ဖယ်လိုက်ရအောင်အခုဖယ်နေတယ်ဟုတ်လားဒီထက်မလို့အပ်တဲ့အရာတွေပါတယ်ဖယ်ထုတ်နေပါတယ်အဲချိန်ကြာနေတယ်နော်မာဒီပါတိတ်မကြည့်နော်အဲ့ဒီတို့စောင့်နေနေကိစ္စမရှိဘူးတို့ browser ကိုသွားလိုက်မယ်ဆရာ download လုပ်ပြီးသားပဲဒါပေမဲ့ဘယ်လို download လုပ်ကြလဲပါထပ်ပြီးတော့ကြည့်လိုက်အောင်နော်အဲ့ဒီတို့ဘယ်အနေသွားမလဲဆိုရင် Google အနေသွားလိုက်အောင် google.com လေးရိုက်ထည့်ပြီးတော့ enter နေလိုက်တယ်အဲ့ဒီဘာရှာမလဲquizzo typing ဆိုရမယ်။ဟာဒီအဲ့မှာ quizzo typing နေရာအများကြီးမှာရနိုင်တယ်နော်။ဒါပေမဲ့ဆရာပို့ပြီးတော့စိတ်ချရတာ unicodetoday.org အဲ့ကိုသွားလိုက်မယ်။ဒီတော့ quizzo typing tutorial ရယူရန်ဆိုတော့နော်။အားလေးကို click ပြီးတော့ဒီမှာ download ကြလာပြီเนาะ download ကြလာပြီဆိုရင်တို့ပါအောင်လဲဖွင့်လိုက်အောင်ဟာဒီဒီမှာဘယ်နှခုတောင်လဲဒါပါဝင်ဆို3ခုတောင်ရှိသွားပြီเนาะဆရာ download ခဏလုပ်ပြလို့เนาะကဲပါပြီအခုနောက်ဆုံး download လုပ်လိုက်တာဒါဆိုတော့ဒါလည်းမချက်နေလိုက်မယ်မချက်နေပြီးရင်ပါလို့မလဲသူ့ကို extract လို့အောင်เนาะအဲ့တော့တချို့ကွန်ပျူတာတွေမှာဒီ software မရှိဘူးဆိုရင်ဒီ software ကပါလဲဟုတ်ဒီ software က WinRAR ဆိုတဲ့နော် WinRAR ဆိုတဲ့ software မရှိရင်ဒီအဆင့်မှာတက်နေနိုင်မယ်နော်အဲ့တော့ WinRAR မရှိရင် WinRAR လည်းသူ download လုပ်လို့ရတယ်ခုနတို့ရှာသလိုပဲ WinRAR ဆိုတဲ့ရှာပြီး download လုပ်လိုက်ချင်း extract လုပ်ရအောင်ပြည့်တဲ့ extract လုပ်မယ်အဲဒီ
จ้าลูกแท้มาเว้ยเอ็กซ์เฟลลูกแท้เลยเอ้ยอ่ะพี่ดูเอ็กซ์เฟลลูกนี่บาเว้ยทีอ่ะไม่ปีနိုင်หรอกบลูขึ้นตาโอเคบลูเว้ยติดๆป่ะเนาะดูขณะนี้ส่องดูได้มั้ยทีเนี่ยแหละเหม่งว้าเลยกว่าถ้าตะคาไปจ่ายคอมพิวเตอร์ก็อ่าดิเสดุเสมาเป็นตัวอัชอเนเนอัชคว่ลูกเนาะอะล่ะตัวลุกยาบ่มั้ยคือตัวอัชคว่ตัวกว่าโอเคเดี๋ยวมาชิบออกเดี๋ยวมายัดเลยล่ะทีนี้ครูก็ปี้ตัวให้ทีนะปี้ตัวไปมั้ยอกุตุลงแม่หาก็อกุสุเว้ยสุดแต่ยัดเลยโหลเช่นแหละเนาะเส้นไม่ดีกันดูแล้วก็บ่ลงเลยအနာလေးဆိုင်ဆောင်းဒီမှာ not responding နော်ဘာမှမတုံ့ပြန်ဘူးလေနားကောင်းဟုတ်လားโอเคတို့ကြိုင်းမဆောင်နိုင်ဘူးဒီဖြစ်စီကလေးတစ်ချက်ပြန်နေလိုက်မယ်ပြီး close program ဒီအရတို့စိတ်ရှိသေးတယ်ဆောင်းအောင်မယ်ဆိုရင် wait ရနေပါနော်အခုတော့မဆောင်တော့ဘူး close လုပ်လိုက်မယ်Okay. အမသုံးနေရရင်ပြေးလိုက်မယ်နော်မဟုတ်လို့ရှင်ရားမယ်။အာဟဲ့တော့ဘယ်လိုဖြစ်သွားပြီလဲ။တို့ဖွေးစုကိုတို့ခုန extra လုပ်လိုက်တော့နော်ဒီ folder အစ်တစ်ခုရလာမယ်ကွာ။နော် folder အစ်တစ်ကပမာရှိလေ။ဖွေးစုဆိုတော့ဒီမှာနော်ဖွေးစုအသုံးပြင်နေတယ်နော်။ဝိဇ္ဇာတိုင်ပင်တိရော1 2ပြန်နော်နံပါတ်မပါလဲဟာโอเคဘာလဲဆိုတော့ဇာတ်ကိုခဏခဏပြနေလို့နော်တခုတခုထပ်တိုးလာတယ်ပြောပြီး install လုပ်ချင်တယ်ဆိုပါဒါပါလဲ install လုပ်တဲ့ app ပဲနော်ဒီကောင်လေးနှစ်ချက်နေလိုက်နှစ်ချက်နေလိုက်ပြီးရင်ဘာဖြစ်သွားလဲဒီက install ကိုလုပ်နေလိုက်နော် password လိုရင်တော့ admin password ရိုက်ချက်ဒါကွန်ပျူတာတစ်လုံးနဲ့တစ်လုံးတော့ပြန်ပြီးပါမယ်ဟုတ်ဒီ next name ပဲဒီထဲမှာထည့်မယ်။အများပါပြင်သူရွေးပေးတဲ့အားပဲတုံးတာအရှင်းပြရများပါနော်။ next ရဲ့ name ပဲဒါလည်း next ရဲ့ name ပဲ next ကြီးပဲနော်ပြီးရင် install ဆိုတဲ့အလေးပြတော့ဒီ install name ပဲ okay ဒီကအစီအညာမှာနည်းနည်းကြာသွားတယ်နော်ဒါနဲ့အကြိုက်တော့မကြာလောက်ရေးထင်ပါတယ် not responding တော့ပြရမယ် not responding တော့ပြနေပါလေဒီတစ်ခါပြေးလိုက်မယ်နော်အမမိုင်းလောက်မကြာခင်ဘူးကွာโอเคตัวออกจาว่ะเนาะพี่บาพี่กว่าดูดาวก็ยัดไล่ออกเนี่ยเนาะดาวดูสับไม่ส่องหรอกอะไรดีเนี่ยบาจ่องเลยก็ไม่ดีเนาะ not responding อ่ะนครตรงนี้ขึ้นเลยสรเอาไปไล่เนาะ close ไล่เลยโอเคตะแกรุดู install ออกดาอศีปีว่าเลยสิဒီအမျိုးလေးပေါ်လာမယ် WT เนาะ WT ရဲ့ဒူကောက်အရှိကောက်ကဖွေးစုထိုင်ပင်ပေါ့เนาะဒါလေးနှစ်ချက်နေလိုက်နှစ်ချက်နေပြင်ပါရလာမယ်နော်ဒီမှာအစာရိုက်ဖို့အတွက်လေးပေါ်လာနော်ဟုတ်ပြီဒါလေးလည်းလေ့ကျင့်ပေးဖို့လိုအပ်တယ်เนาะအဲတော့ကျေးဇူးပြုပြီးတော့ဒီနေ့เนาะဒီ English typing yourဒီမြန်မာတိုင်းပင်ရောနော်အချိန်ယူပြီးရလေ့ကျင့်ပြပါတို့ပြောခါတိုင်းပြောလို့ဘောဟိုတစ်ခါပြောလဲနော်တို့တရက်ကဘာနဲ့တွန်းညီလဲစမ်မတ်တရက်ကတပတ်နဲ့တွန်းညီလဲအဲတော့ကျေးဇူးပြုပြောအချိန်လုံးလောက်ပြေးပါနော်ရောပြီအဲတော့တို့နောက်ဆုံးတစ်ခုပြရကြလေတစ်ခုရှိတယ်ဒါကတော့အင်စာလို့ပြောရမှာပေါ့နော်
class 2နေနေရဲ့เนาะဆရာ date လေးပါတက်ထားပြီးတယ်နေနေမှာ quiz ဆိုရနော် quiz ကတော့ open book ပေါ့ကွာเนาะ computer parts computer ရဲ့ဗာလဲအစိတ်ပိုင်းနေနော်ဆရာ preview quiz ဆိုနေလာ sorry preview တော့မဟုတ်ကျောင်းလုံးကျောင်းသားတွေအနေနဲ့ဆိုရင် preview တော့ပေါ်မှာမဟုတ်ဘူးအဲ့တော့ဆရာကကျောင်းကျောင်းသားတွေရဲ့shootout နေသွားအောင်เนาะ student ကိုရွေးလိုက်မယ်ကျောင်းသူကျောင်းသားတွေအနေနဲ့ဘယ်လိုတွေ့မလဲဆိုရင်ဟာလေ class 2ရဲ့အောက်ဆုံးမှာကြည့်လိုက်မယ်ဆိုရင် computer parts ဆိုတွေ့မယ် computer parts ကိုနေလိုက်မယ်ဆိုရင် attempt quiz နောက်ဆိုတွေ့မယ်နော်အခုအဲ့ဒါလေးနေလိုက်အောင်ဒီမှာမေးခွန်းတာပေါ့ search for computer parts from internet and submit them withthe respective name เนาะဟာလာကွန်ပျူတာအစိတ်ပိုင်းတွေကိုအင်တာနက်ကနေရှာပြီးပါတယ်เนาะပြီးရင်ပုံတွေအာကိုတို့ဒီမှာထည့်မယ်ပြီးရင်အဲ့ဒါကိုဘယ်လိုခေါ်သလဲเนาะဥမာတို့ကွန်ပျူတာအစိတ်ပိုင်းတွေဘာတွေသိပြီလဲကွန်ပျူတာအစိတ်ပိုင်းတွေဘာတွေသိလဲတို့ဆက်သွားပါလဲcomputer case เนาะอ่าดีเนาะอ่าแล้ว computer case โหลดชาไล่อ่ะพี่ image โหลดคลิกเลยได้ดาซีอ้างเนี่ยหาไปจ่อญาเลยเนาะจ่อญาเลยတော့ไม่คลิกดาผู้ก้าวมาเลยเนาะอปออ่ะดิจ่อญาเลยซีนงนี่ป่าเนี่ยเนาะเออออกก็หาดิก็จ่อญาไม่ถูกดอกอีก computer case ว่าดีหาดิเนาะเออแล้วตะคุกๆย้วยไล่ป่ะเนาะอ่าล่ะ computer case ตะคุกๆย้วยไล่ဒီဒီပါလို့ရှင်ဥမာတို့ tab အစ်စ်မှာဖွင့်တယ်ဆိုရင် open link in new tab ဆိုရင်ဒီမှာအစ်စ်လေးတစ်ခုပေါ်လာပြီဒီမှာရုပ်လေးတစ်ခုပေါ်လာတော့လားနော်ကဲအဲ့ဒါကိုတို့ဘာလုပ်မလဲတို့ခုနဒီမှာလာတင်နေမယ်နော်အဲ့မှာတင်ဖို့အတွက်တို့ဘာလုပ်ဖို့လို့လဲအရင် download လုပ်ရအောင်နော် save image ဆိုရလေးရေးအောင်ပဲတော့ထည့်မလဲမတော် desktop ထဲမှာ folder လေးအစ်တစ်ခုထည့်မလဲ new folder အခုနည်းနည်း organize ပြရလို့ computer parts လို့ရိုက်ထည့်လိုက်နော် computer parts ပြီးရင်ဒီမှာပါနာမည်လဲ case နော်ဒီထဲမှာ computer ထည့်ချင်လဲထည့်ပေါ့နော် computer case ဆိုရင် computer ဘုံပေါ့နော်အဲဒါဆိုတစ်ခုဝင်သွားပြီနော်ကျနော်တခုပါရှိသေးလဲကွန်ပျူတာမော်နီတာနော်အကြီးကြီးအသေးသေးလေးရိုက်လို့ရပါမယ်ကွန်ပျူတာမော်နီတာဆိုရင်ဒါခုနပြောလို့ဒါကြော်ညာလေးဈေးရောင်းနေဟာလေနော်အဲကွန်ပျူတာမော်နီတာကိုဒီထဲအကြိုက်တဲ့တခုရွေးလိုက်ပေါ့နော်ဟာလာမတော်ဒါလေးရွေးရအောင်ခုနလိုပဲ right click လုပ်မယ် new tab ကိုသွားမယ်ဒီထက်ဆိုတော့ဒီမှာအစ်စ်လေးညာဘက်ချမ်းပါအဲဒါကိုဘာလုပ်မလဲ save လုပ်ရအောင်နော် right click လုပ်မယ် save image ကိုသွားမယ် computer monitor ဆိုရနော်အဲ့တော့ဘယ်ထဲရောက်သွားလဲခုန computer part ဆိုတဲ့အထဲမှာပဲရောက်သွားလိုက်မယ်နော် save ဝင်နေလိုက်မယ်နောက်ခုပြီးသွားပြီနောက်တစ်ခုသွားရအောင် computer ဘာရှိသေးလဲ keyboard နော်ဟာလာကီးဘုတ်ချင်းအဲရုပ်လေးပေါ်လာမယ်ကြော်ညာလေးတို့စိတ်ဝင်သွားဘူးကြော်ညာအောက်ကိုသွားလိုက်မယ်ကွန်ပျူတာကီးဘုတ်ကိုမှတို့ပါလို့မလဲအရှင်ပြည့်ရဲ့တစ်ခုကို new tab မှာဖွင့်လိုက်မယ် tab အစ်စ်သေးဝင်သွားမယ်အဲပြီးတော့မှဒီပုံလေးက download လုပ်နေရလားအဲပြီးသွားရင်ဒီကို right click လုပ်မယ် save image ကိုသွားမယ်ကွန်ပျူတာkeyboard စာကြည့်နော်အဲဆိုရင်ဆရာ3ခုရှာထားလိုက်ပြီနော်အကြောင်းအကျောင်းသားတွေကတော့3ခုမကရှာပြီပေါ့နော်ဟိုတယ် lesson ထဲမှာပါသလားကိုရှာပြီလိုက်အဲတော့ပထမဆုံး computer case အဲ့လိုစာလေးရိုက်မယ်ရုပ်လေးထည့်မယ်ဆိုထည့်ပြီးလို့ရတယ်မှာနော် insert or edit image insert ကိုနှိပ်လိုက်မယ်အဲဒီမှာသူကပါလို့ထားလေ describe image for someone who cannot see it okay ကြည့်ရပါ
နည်းနည်းလေးကြက်ခဲရှိနေတယ်နော်ဟာလာတို့ခင်တလောက်ကိုမလွယ်ဖြစ်နေတယ် insert image ဆိုတော့ကဲဒီလိုလောက်အောင်ခုနောက်ကွန်ပျူတာ case ဆိုပြန်တော့နော်ကွန်ပျူတာ case ဆိုပြန်နေနေတို့သူ့ရဲ့ URL link လေးကို share လုပ်ရအောင်နော်ဟုတ်ပြီ။အတူ new tab ကိုသွားလိုက်မယ်။ဟုတ်ပြီ။ဒါလေးပေါ်လာတယ်နော်။ဒီကောက်သူ့ကို save လုပ်မဲ့အစားကိုတို့ဘာလုပ်မလဲ။သူ့ရဲ့ URL နော်။ဒီမှာမြင်တဲ့အတိုင်းသူက URL ကိုထည့်ပေးပါလားနော်။ URL ထည့်ပေးပါဆိုထည့်ပေးကြည့်ရအောင်ဒီဟာလေးနော်။ right click လုပ်မယ်။ copy image link တလား။အဲ့ဒါလေး copy လုပ်ရအောင်။ပြန်ဒီထဲမှာ paste လုပ်လိုက်တယ်နော်အဲ paste လုပ်ပြီးရင်ဒါကပါလေ computer case ရဲ့နာမည်ပေးလိုက်ဟာပြန်အောင်မှာ save image နေလိုက်တယ်အဲဆိုဒီမှာဝင်သွားတော့လားနော်ဒါတအားကြီးလုံးလို့ရှင်ပါလို့လဲဟုတ်ဟာဒါလည်းသိအောင်လုပ်ကြည့်လို့ရအောင်အဲ computer case ပြီးသွားရင် computer ဘာရှိသေးလဲ monitorcomputer monitor ကိုရှာရအောင် monitor monitor ပြီးွားလို့ရှင်ပါလို့မလဲအားပြီးသူ့ကို copy image link ဒီကနေလုပ်ပြီးလဲရလိမ့်မယ်နော်ဒါကို right click တွေပါဟို new tab တွေပါမသွားတော့ပြန်လဲ copy image link ကိုသွားပြီးတော့စမ်းကြည့်အောင်ရမယ်နော်ဒီတဲ့အနေအယုတ်လေးကို click ပြင်ဒီဘက်မှာ link လေးကို paste အပေါ်ရင်းတော့အောက်ပါတော့လားနော် computer monitor ဒီနော် saving list အားပြီးနော်အားအဆင်ပြေတယ်ပုံကတအားမကြည့်ဘူးနော်ဒါမဲ့ဘာဖြစ်နေလဲဒီကောင်းစင်နဲ့အယုတ်နဲ့ဟာ internet လေးလေးဝေးလေးလေးပဲတော့လားအဲ့တော့အားလေးနည်းနည်းပြင်ဖို့လိုမယ်ဒီညာဘက်ကိုလာလိုက်ညာဘက်ကိုလာပြီးတော့အင်တာနက်အဆင်ပြေတယ်ကွန်ပျူတာပါလေကီးဘောဒ်နော်ကွန်ပျူတာကီးဘောဒ်ကစနေပဲတင်လို့တော့နော်ကီးဘောဒ်လေးရိုက်ထည့်လိုက်မယ်အင်တာနက်နဲ့အားပြီးဒီရုပ်ထဲကဘယ်ရုပ်ကြိုက်တယ်လဲအဲဒီရုပ်ကြိုက်တယ်ဆိုရင်ခုနဒီရုပ်ယူထားတာနော်ဒါက right click လုပ်ပြီးတော့ copy image link ကိုရေးလိုက်ပြန်ရုပ်ထည့်မယ်ဆိုရင်ဒီမှာ insert ဆိုရတာလေနော် enter url ဆိုရင်ဒီမှာခုန copy လုပ်ထားတဲ့ page လို့နောက်ပြန်ဒါကပါလေ computer keyboard နော်ရုပ်မမြင်ရတဲ့လူတွေဒီစာမြင်ရလိမ့်မယ်နော်ရုပ်မြင်ရတဲ့လူကတော့ဒီစာမမြင်ရဘူး save ကိုနှိပ်လိုက်အဲအားမျိုးလေးပေါ့နော်ဒီကောင်ဒါကြည့်ပါလေအစ်စ်လေးပြန်လုပ်ပေးရအောင် computer case ပါလို့ကြီးပါလေသူတက်တက်နော်ဒီမှာဖွင့်ပြီးတော့တက်တက်လှုပ်လိုက်တော့ဒါကကြီးပါလေတခါလေကျရင်အကြီးလို့ချင်းရဲ့လို့လုပ်ပေးရအောင်နော်အသေးပဲယူမယ်ဆိုရင်တော့ဒီကနေပဲ copy image link ဟိုအစ်စ်တွေထပ်ပြီးဖွင့်မနေတော့ဘူးပြင်ဒီထဲကနေ URL computer case နော်ပြင် save လုပ်လိုက်အဲအဲ့ဒါဆိုရင်တော့တိတ်မကြီးတော့နော်အဲအပြီးွားရင်ဘာလုပ်မလဲ finish attempt နော်သုံးခုတည်းတော့မဟုတ်ဘူးနော်သူခုနသင်ခန်းစာထဲမှာပြန်ကြည့်ပေါ့ကွန်ပျူတာစိတ်ပိုင်းနေပါရရှိသေးတယ်လေနော်အဲ့ဒီအတိုင်းကိုလိုက်ရှာပြီးအင်တာနက်ကနေရှာပြီးပြီးရင်လိုက်တင်ပေးလိုက်တင်ပေးပြီးရင်ဘာလုပ်မလဲ submit လေးလုပ်ပေးလိုက်အဲအဲ့ဒါဆိုရင်ဆရာစီနော်ကျောင်းသူကျောင်းသားတွေတင်ပေးတဲ့ဟာရောက်လာလိမ့်မယ်โอเคအခုကဘာဖြစ်တာလဲပုံလည်းမပါဘူးเนาะပုံမပါဘူးအဲ့တော့ရရခုနဆရာလုတ်ပြလဲလုတ်လိုက်အစင်မပြင်ခါတိုင်းကတော့ quiz မှာဘယ်လိုပြောမလဲအဲ့လိုမျိုးလုတ်ခိုင်းတာတခါမှမရှိခဲ့ဘူးဆိုတော့အစင်မပြေတာရှိကောင်းရှိနိုင်တယ်အဲရှိခဲ့လည်းပြတ်တာမရှိဘူးเนาะဘာဖြစ်လို့လဲဆရာပြတဲ့နေရာကြီးနေဆိုတော့เนาะဟုတ်လား
အဆင်မပြေရင်တို့တခြားနည်းနဲ့ပြန်လုပ်မယ်နောက်ပိုင်းနေမှာโอเคတို့ချိန်အောင်လုံသွားတယ်ကွာအဲ့တော့မိစ္ဆာများရှိမလားမိစ္ဆာရှိရင်လေးပါတို့မနေ့ကတော့ Microsoft Word ကိုစာလို့နော်ဒီနေ့စာတွေရိုက်တာလေ့ကျင့်ပေးပါဒီမှာလေ့ကျင့်မယ် typing practice နဲ့လေ့ကျင့်ပေးလို့ရတယ်နော်နေ့တိုင်းနေ့တိုင်း practice အစ်စ်အစ်စ်တွေထပ်တိုးလာမယ်နော်ပြီးရင်ကိုယ့်ရဲ့ computer ကနေဟာလာမြန်မာလိုလေလေ့ကျင့်ပေးပါနော်တရားလေးလေးလေ့ကျင့်ပေးပါဟာလာဒါမဲ့အင်္ဂလိပ်ကိုအရင်လေ့ကျင့်ဖို့အားပေးရနော်အင်္ဂလိပ် key တွေကိုအရင်လေ့ကျင့်ပြီးမှမြန်မာလေ့ကျင့်နော်အတိတ်တွေကဂျန်တူလေ့ကျင့်ပေးလို့ရပါတယ်ဒါမဲ့အင်္ဂလိပ်ကိုအရင်ရိုက်လာနော် Okay so that is all နေ့စရာရှိနေဆိုရင်ဟာလာဆရာခဏလေးဒီမှာရှိနေအောင်မယ်ပေးစားရှင်မေးလို့ရတယ်